Arahato Dhamma Dhammo Jetha Namo Jetha Bhagavato Arahato Dhamma Dhammo Jetha Namo Jetha Bhagavato Arahato Dhamma Dhammo Jetha ရုပ်လိုပြောပြီးဆိုရင်တို့မျိုးတော့ကြည့်စရာမလိုဘူးကိုယ်ခန္ဓာကိုပြောတာပါပဲကျုပ်က28ပါရှိတယ်ဆိုတဲ့အကြောင်းကျုပ်ချင်း28ပါတို့ပြောခဲ့တယ်အဲ့ဒီရုပ်ကိုလည်းပဲနာမည်လေးတွေသူကပေးဖို့အတွက်ဟောနာမည်ပြီးတဲ့အခါမှာဒီရုပ်ဆိုတာဟာအကြောင်းမဲ့သူ့သူဖြစ်လာတာမဟုတ်ပါဘူးအကြောင်းကြောင့်ဖြစ်တာပါဘာကြောင့်လဲဆိုတော့လောကမှာရှိတဲ့ပုဂ္ဂိုလ်တွေကလေကိုယ်ကလည်းလည်းမမီဘူးကိုယ်မသိနိုင်တော့ဘူးဆိုရင်ဘာကိုပုံချလေးရှိလဲဆိုရင်ဘုရားသခင်ပုံချလေးရှိတယ်။အော်ဖန်ဆင်းရှင်ဖန်ဆင်းပေးထားတာမို့လို့ဘဝရရနေတာရုပ်ဆိုတာပေါ်နေတာဒါမျိုးတွေ့တတ်တာကိုဗုဒ္ဓကလေသစ္စာလေးပါးကိုသိအောင်တော်တော်ကြိုးစားခဲ့ရတာပါ။ဒါလည်းပဲသူတွေ့တဲ့တဲ့မဟုတ်ဘူးလေသူတွေ့တဲ့တဲ့ဆိုရင်တော့အဲ့လောက်ချင်းစရာလည်းမလိုဘူးဖြည့်စရာလည်းမလိုဘူး။ဘာဖြစ်လို့လဲဆိုတော့ဒီမင်္ဂလာဖရာရဲ့လက်ထက်မှာကလေးကသူ့ဟာပါရမီပြည့်နှင်းနေပြီသားတခြားပါရမီမဟုတ်ဘောနော်ပဂတိတာဝကသစ္စာလေးပါးကိုသိနိုင်တဲ့ခြေနေသူပိုင်ဆိုင်ခဲ့ပြီသားဒါပေမဲ့လေဖရာကပြောတဲ့ချိန်မှာဒါအိန္ဒိယရသွားတယ်ပြောမှာပေါ့နော်ဖရာကနိဗ္ဗာန်ကိုသမောအနာတိဒုက္ခပေကင်ရာကိုတရားကိုလွလွနာပြီးသွားမလားသမဟောအနာတိဒုက္ခပိနဲ့တွေးနေတဲ့ပုဂ္ဂိုလ်တွေကိုသိအောင်ပြောပြီးသွားမလားကိုယ်ကိုယ်သွားရင်ရတာပေါ့ဒါပေမဲ့တိမဲ့လူဆိုတာရှားတယ်ဗျအဲ့ပြလို့လဲပြောမလို့မှမရှိတာအဲ့ကြောင့်သူကိုယ်တိုင်ပါရမီကိုဖြစ်ဖို့အတွက်ရွေးချယ်လိုက်တယ်ဟိုးကိုယ်ကိုယ်ဩနာတိဒုက္ခပိကင်းပြီးတဲ့နိဗ္ဗာန်သွားမယ်အစား။ဩရာနာရတိတာနဲ့လုံထွေးရစ်ပတ်ပြီးတော့လေဘဝမှာတောကမြနေတဲ့ပုဂ္ဂိုလ်တွေတောကကိုငင်းအောင်လုပ်တဲ့ဤလန်းပျော်ပြီးမှသွားတာကောင်းတယ်။ဒါမှချက်ချင်းတော့မရဘူးလေဗျာ။လေးအသိဉာဏ်ကပါတဲ့သိတို့ဖြစ်ခဲ့ရတယ်။နောက်ဆုံးသစ္စာလေးပါတည်သွားတယ်။တည်တဲ့အခါမှာတန်ပါတန်ဗုဒ္ဓ။ဆံဆရာတဦးတယောက်ကသင်ပြီးလို့တည်တာမဟုတ်ဘူး။ကိုယ့်ကိုယ်ချင်းလို့တည်တာ။အញ្ញဗုဒ္ဓကသင်ယံပညာသိစိတ်ကတော်ပဝေတိသိဆိုသစ္စကလုံးသုံးတယ်သင်ယံအပညာသိစိတ်ကတော်ပဝေဒီဒီသင်ယံဆိုတာပူတာပြန်ရဆိုတာကိုယ်တိုင်ပေါ့နော်ပြန်ဆိုတာကကိုယ်တိုင်
ဘယ်ညာဆိုတာဖူတော်အတိသစိကတော်ဆိုတာမျက်မှောက်ပြုတာဟိုဒီဒီဆိုတာဟောတာကိုယ်တိုင်ထူတယ်ညံတယ်သိပြီးမှဟောခဲ့တာသူများတစင်ပြောတဲ့စကားကိုကြားပြီးဟောတာလည်းမဟုတ်ဘူးဓာတ်တည်းမကဘူးတွေးချင်းစပြီးတော့ဖြေတော့ပါလေလေဟောမှာပါလေဆိုပြီးဟောတာလည်းမဟုတ်ဘူးတစိကတ်တော်ရတယ်သူတောင်းတာမြေမောက်ပြုဆိုကိုယ်တိုင်မြင်ခဲ့တာဘာညာနဲ့လဲထူတဲ့ညံတယ်သိခဲ့တာအဲ့လိုမျိုးထူချတဲ့ဉာဏ်နဲ့သိခဲ့တာဟောတဲ့အခါမှာသူများတဲ့ပို့ပြီးတော့တည်ကြတာပေါ့အဲ့မှာယုတ်ဆိုတာဟာသမဘူဟာပေါ့နော်လူတွေပြောတော့နန်းကိုမပြောကြဘူးယုတ်ဝယ်ပြောကြတယ်ဘဝဆိုတာရမ်းဖြစ်တာမဟုတ်ပါဘူးတဲ့ယုတ်ရဲ့နန်းရဲ့တခုပါတဲ့အထက်မှာယုတ်ဆိုတဲ့သဘောတရားတစ်ခုဟာကံရဲ့စိတ်ရဲ့ဥဒုရဲ့အာဟာရရဲ့ဆိုတော့အကြောင်းလေးပါးကြောင့်ဖြစ်တာတဲ့အဲ့လိုအကြောင်းလေးပါးကြောင့်ဖြစ်တဲ့အထက်မှာလည်းပဲကံကြောင့်ဖြစ်တဲ့ကြောင့်ပါလဲ28ပါးစလုံးမဟုတ်ဘူးเนาะဒီလိုဒီလိုဒီလိုဒါဆိုတော့မနေ့ကသင်ပြီးသားပေါ့เนาะကံကြောင့်ဖြစ်တာ28ပါးစိတ်ကြောင့်ဖြစ်တာ35ဥဒုကြောင့်ဖြစ်တာ73အာဟာရကြောင့်ဖြစ်တာ12ဒါတွေဒါတွေဟာအကြောင်းကင်းပြီးဖြစ်လာတာမဟုတ်ဘူးအကြောင်းကြောင့်ဖြစ်လာတဲ့အကျိုးတရားတွေတသက်သာဖြစ်တယ်။အဲဆိုဖန်ဆင်းရှင်ကိုဥစဉ်တို့ယုံစရာမရှိတော့ဘူး။ကိုကိုတိုင်ဖန်ဆင်းရှင်ဖြစ်မှမသိဖြစ်လာတယ်။ဒါကြောင့်ကိုတိုင်ကြိုးစားရင်ဘာမဆိုဖြစ်နိုင်တယ်။ကိုတိုင်ပြုပြင်ရင်ဘယ်ရမဆိုကောင်းလာလိမ့်မယ်ဆိုဥစဉ်တို့သိခွင့်ရတယ်ပေါ့နော်။ဟုတ်ပြီအခုကံကြောင့်ဖြစ်တဲ့ယုံဆိုစိတ်ကြောင့်ဖြစ်တဲ့ယုံပြောပေါ့နော်။ဘာယုံပဲပြောသူတို့ဖွဲ့ပြီးနေတာလားဟုတ်ပါဘူးတဲ့။သူကတခန်းသူပြတော့မှာရူပကလာပရူပကလာပဆိုတာကရူပကရုပ်ပဲကလာပဆိုအပွဲအစီရုပ်ကိုပစီထားတာရုပ်ဆိုတာသူတို့ဖြစ်တာမဟုတ်ဘူးကံကြောဖြစ်တာစေကြောဖြစ်တာဥဒုကြောဖြစ်တာအာရာကြောဖြစ်တာဟုတ်ပြီအဲ့မှာရုပ်တွေကဒီတိုင်းနေတာမဟုတ်ဘူးတဲ့ရုပ်တို့ရဲ့ပေါင်းဆက်ဖွဲ့စည်းပုံကိုပြတာကြတော့ရူပကလာပစကားနှစ်ခုရှိတယ်လေဗျာရူပရဲ့ကလာပရဲ့ပေါ့နော်အဲ့မှာဥစဉ်တို့ကြည့်ရင်သိတာကြီးရူပရဲ့ဟိုရူပရဲ့ကလာပရဲ့နှစ်ခုပေါ့နော်ရူပဆိုတာကရုပ်ပဲနော်ကလာပဆိုတာအဖွဲ့အစည်းဒီလိုဖွဲ့စည်းထားတာကိုဘာခေါ်လဲရူပကလာပဒါကြောင့်မို့အဲ့မှာဆံရယုံများပူတွဲပေါင်းစပ်ပြီးဖြစ်ပေါ်လာတဲ့ယုတ်ပွဲအစုတစ်ခုကိုယုတ်ကလတ်တစ်ခုအဲ့မှာဦးဇင်းတို့နားလည်အောင်ပြန်ပြောရတာပေါ့နော်ယုတ်ကလတ်လို့ဦးဇင်းတို့ပြောကြတယ်ယုတ်ကပေါင်းစည်းထားတာကိုဘယ်တော့မှတစ်ခုတည်းနေတာမဟုတ်ဘူးယုတ်လည်းပဲရှစ်ခုပေါင်းတယ်နံလည်းရှစ်ခုပေါင်းတယ်ကြည့်ထားပေါ့ပထမဆုံးဦးဇင်းတို့ပြောမယ်ဆိုရင်နံပြောရမှာပေါ့နော်နံပြောရမှာပေါ့နံနံဆိုတာလဲရှစ်ခုပေါင်းထားတာစိတ်ကတစ်ခုပြီးတော့စေတသိက်ကခုနှစ်ခုခုနှစ်ခုကသဘာစိတ္တအာထာရဏတော့အဲ့ဒါရှစ်ခုပေါင်းထားတာဒီလိုပေါင်းတာကလပလို့ခေါ်တယ်ဟုတ်ပြီနော်အဖွဲ့အစည်းပေါ့လေအခုကရုပ်ကိုပေါင်းယောယောလည်းပဲရံကာရဖြစ်တာမဟုတ်ဘူးသူလည်းအဖွဲ့အစည်းနဲ့နေတယ်မာဘုံ၄ပါးပြီးတော့ဒီပုံလေးနာမည်လည်းမြည်မိဘူးနာမည်မြည်ပြီးတော့ခက်ကုန်ယောမဟာဘုံ၄ပါးပြီးတော့ဝနာကန္ဓာရတ္တဩဇာဆိုပြီးတော့သူလည်းပဲရုပ်ရှိခိုးအပေါင်းဒါအခြေခံပဲဒါအောင်လို့တော့သိအောင်လုပ်တာရူပကလပသင်တဲ့အခါမှာဒါမသိရင်တော်တော်ဆင်မပြေဘူးပြန်
တော်တော်ကိုစံမပြေတာဒါဆိုရင်အဖွဲ့စည်းတစ်ခုရသွားပြီအဲ့လိုဖွဲ့စည်းတဲ့အခါမှာအရန်ကာရောဖွဲ့စည်းတာမဟုတ်ဘူးဗျာလူတွေမှာပဲဥပဒေထုတ်ပြီးတော့အာဘယ်လိုလုပ်မယ်ဘယ်လိုလုပ်မယ်စီစဉ်ထားတာမဟုတ်ဘူးကံကြောင့်ဖြစ်တဲ့ရုပ်တွေဟာလည်းပဲစိမံကံပဲဖွဲ့စည်းတာမဟုတ်စိနေကံနဲ့ဖွဲ့စည်းတာဒါကြောင့်ဥစ္စာခန္ဓာကိုယ်လေအခုကြည့်လိုက်အာဖွဲ့စည်းတာဖွဲ့စည်းမှန်းကိုမသိဘူးညညတာစီလုံးတာဒါမှအဖွဲအစည်းခေါ်တာဦးဇနုဗမာလူမျိုးကြီးဖွဲ့စည်းရလေအဖွဲစည်းမို့အဖြစ်အစည်းလို့ခေါ်တာပြောရင်မကောင်းဘူးညညမှာအဖွဲစည်းဆိုတာဖြစ်တာကိုနော်အဲ့ဒါကြောင့်နံလည်းပဲရှစ်ခုပေါင်းထားတယ်ရုပ်လည်းပဲရှစ်ခုပေါင်းထားတယ်အဲ့ဒါကိုကလတ်လို့ခေါ်တယ်ပုရောထုဇန်သားနော်ဒါလွန်ခဲ့တဲ့နှစ်ပေါင်း2006လောက်ကတုံးခဲ့တဲ့ကလာပကလတ်ဆိုတဲ့စကလုံးအဖွဲစီအပေါင်းစီတူရပေါင်းတာဟုတ်အခုအင်္ဂလိပ်လည်းတုံးတယ် club ပမာလည်းလို့လည်းပဲ club အဲ့ဆိုစဉ်းစားကြည့်အင်္ဂလိပ်စကားအရင်ပေါ်တာမဟုတ်ပမာစကားအရင်ပေါ်တာလည်းမဟုတ်ဗုဒ္ဓဆိုကြာခဲ့ပြီဗုဒ္ဓစကလုံးဆိုတော့တုံးရတာ club ဟုတ်ပြီနော်အခုကလာပါကလန်နဲ့ပတ်သက်လို့ဆိုလို့ရူဘကလာပေါ့ကျောကလာကိုစတင်တာပေါ့တင်းမဲ့ဆိုတော့ခုသူပြောပြီးသားဆိုင်ရရုပ်တွေပေါင်းစားပြီးဖြစ်ပေါ်လာတဲ့အဖွဲစစ်တခုကိုယောကလန်တခုလို့သူကသုံးတယ်ဟုတ်ပြီယောကလန်လို့ဖွဲ့ပြီးဆိုရင်သူကစိမဲ့ကံမဲ့ဖွဲ့ထားတာဆိုတော့ဟုတ်ဘူးဗျာစိနဲ့ကံနဲ့ဖွဲ့စည်းတယ်အဲ့မှာယောကလန်တို့ရဲ့လက္ခဏာဒီအဖွဲစည်းတွေဝင်မဲ့လူတိုင်းဟာဒီစိကံလိုက်တာတားလူတွေတတ်မှတ်တယ်လို့ပေါ့နော်ဒီတိုင်းပဲရုပ်တွေရဲ့ဖွဲ့စည်းမှလည်းပဲအမှန်သားဆိုတာရှိတယ်ဒါအမှန်သားဆိုတာလက္ခဏာပေါ့နော်ဧကုတ်ပါတာတဲ့အတူဖြစ်ရမယ်ဒါစိတ်တုကုတုရှိရမယ်လို့ပြောတာပဲလေအာသူငင်းကိုငင်းငင်းမယ်ဆိုတာဖွဲ့စည်းပြောလို့မရဘူးဧကုတ်ပါတာတဲ့အတူဖြစ်ရမယ်တဲ့ဧကနိရောဓအတူချုပ်ရမယ်ဟုတ်ပြီစီဝေးတယ်တူတူစီဝေးပြန်လဲတူတူပြန်ဆုံးဖြတ်ချက်လဲအားလုံးတူတူဆုံးဖြတ်ချက်ချာအဲ့လိုမျိုးရင်အဆင်မပြေဘူးဗမာတွေအများကြီးလေးလာဖို့လိုသေးတယ်အေးပေါ့လေကိုကိုရန်လည်းအဲ့လိုဒီမစွမ်းနာပါတာပေါ့နော်ကိုလည်းမပြောနိုင်ဘူးလေအဲ့လိုမျိုးနော်ပြီးတော့အေကနေတရာတူသုံးမရရှိခြင်းတယ်ဟုတ်တယ်လေ target တခုလို့ရှိရမှာပေါ့ငါတို့ဖွဲ့စည်းလုပ်တယ်ဘယ်တွက်လုပ်တာတော့ဒါတော့ရှိရမှာပါအဲ့လိုမဟုတ်ဘဲနဲ့ငါလည်းလှုပ်ချင်လှုပ်လို့မင်းလည်းမင်းလှုပ်ချင်လှုပ်လို့ဘာလို့ဖွဲ့စည်းနေမှာတော့တယောက်တစ်ဘွားကဖွဲ့စည်းမှာမဟုတ်တာဒါကြောင့်အေကာနေတရားတူသောမြာရှိခြင်းပြီးတော့သာဝတိဖွဲ့လို့မရအောင်ပေါင်းနေခြင်းလို့ခေါ်တယ်တတာတဲ့ဖြစ်သွားတာရှားပါတယ်ရှားတော်တော်ကလေးကိုရှားတယ်တော်တော်လေးကိုရှားတယ်ဒီလိုမျိုးဒါပေမဲ့ရုပ်မှကြတော့ဒီပုံစံနဲ့သွားတာเอกุบาระเอกานิโรธาเอกานิเตยาตหาวุฒิဆိုတော့သူကအချက်လေးကျင်နဲ့သွားတာကိုเอกุบาระเอกาဥပါဒเอกကတစ်တခုတည်းဥပါဒဖြစ်သွားလောက်တာလဲတူပါစိတ်တူကိုတူရှိရမယ်เนาะအဲ့မှာဟုတ်ဟုတ်လို့ဖြစ်တာတော့ဒီညာလာပြအဲ့လိုအဲ့လိုဒီကိုပါဒပေါ့နော်အဲ့မှာဒါပါဠိစကားဧကကတခုဥပါဒါလည်းဖြစ်တာတတတဲ့ဖြစ်နေဘူးလို့လို့လေနုံမှုဆိုရင်အဆင်မပြေဘူးဒါကြောင့်ငုစွတော့အခုကြည့်အပါလာအေးလာဖွဲ့ရသိက်ခက်တယ်တတတဲ့ဖြစ်နေလို့တောင်းကိုကောင်းတယ်မှန်ပြောင်းတယ်ကြည့်မှာအော်အပေါက်ကြားလေးတွေရှိနေပါလားဆိုစွန့်သိရတာဒီတဲ့ဆိုရင်မသိနိုင်ဘူးเนาะတော်တော်လေးအရေးကြီးတဲ့အချက်ပဲဧကနိရောဓချုပ်တဲ့ခါမှလည်းတူတူချုပ်ရတယ်ဟုတ်တယ်လေဦးဇင်းတို့လူသေးပြီဆိုရင်မျက်လုံးကတော့ရှင်းနေတယ်ခန္ဓာကိုယ်ပုတ်သွားတယ်အဲ့လိုရှိမလားတူတူပဲပေါ့ဧကนิโรธาขันธ์ကိုဥစ္စာတည်သွားပြီဆိုရင်အားလုံးအောင်ပုံပါပဲ
အဲတချို့ဆိုရှိရမလားကြောင်မျက်ရှင်ပုံမဟုတ်တော့မသိပါဘူးမြင်လည်းကိုမမြင်ဘူးကြာခုတာပေါ့နော်ကြောင်ရခန္ဓာကိုယ်ကပုတ်နေပြီဒါပေမဲ့လေမျက်လုံးကရှင်နေရမလို့ကောင်းအောင်မသေးသေးပဲနဲ့ညောင်းညောင်းအော်နေအဲ့မျက်လုံးလေးထုတ်လိုက်တာနဲ့ကြောင်ကပုတ်သွားတယ်ပြောကြတာပေါ့နော်ဒါတော့ PSA ပေါ့လေတစင်စကားကြားတာပဲရှိတာပါကိုလည်းမြင်ဘူးတာမဟုတ်ဘူးဒါပေမဲ့ရုပ်ရဲ့သဘာဝတော့ရှင်းတယ်ဗျာဖြစ်တာလည်းတွေ့မယ်ထုတ်တာလည်းတွေ့ဘာမှစင်ချေပေးเสียမရှိဘူးเนาะအဲ့ဒါကြောင့်ဆိုတော့ခန္ဓာကိုယ်ကနဲ့ခန္ဓာကိုယ်နဲ့ပတ်သက်ပေါ့เนาะတော်တော်လေးစင်ပြေတယ်ပြောမှာပေါ့မွေးတော်ကလည်းတူတူမွေးခက်တာပဲဒီရုပ်လည်းအကုန်လုံးတူတူမွေးခက်တာသူနဲ့ကိုပြောတာမဟုတ်တော့ခုခန္ဓာကိုယ်နဲ့ကိုပြောတာအော်ဒီတော့လည်းပြီးပြီတနည်းအားမှာကွက်ပြီးကြံရတာမရှိဘူးပြင်ဧကနေတေယဧကနေတေယတူတူနဲ့မျှရှိတဲ့ဆိုတာလေယုတ်ကလဖွဲ့စည်းကိုကြည့်မှာအိုးမျှတူတယ်မျှတူတယ်ဆိုတော့ဘာပြောဆိုဆုံးတို့သိရတာဧကနေတေယအဖွဲ့စည်းတကူဟာမျှတူတယ်ဆိုတာတောက်ကနေသွားတာကိုဒါကြောင့်မို့ရှင်သာရိပုတ္တရာကြတော့ပညာနဲ့ရှင်မောဂလကြတော့တကုနဲ့အော်ရှင်သာရိပုတ္တရာနာသွားတဲ့ပုဂ္ဂိုလ်နဲ့ရှင်မောဂလနာသွားတဲ့ပုဂ္ဂိုလ်ကမတူဘူးတူရတူကသွားပေါင်းတယ်ဧကနေတိယအခုလေဗမာနိုင်ငံမှာဖွဲ့စည်းရအများကြီးပဲလေဖွဲ့စည်းတစ်ခုကိုပူသွားပေါင်းလိုက်တယ်ဘာဖြစ်လို့ target တူလို့ပြီးတော့သဟဝတိခုနပြောခဲ့ပြီနော်ဒီလိုအမဲလုံးလိုက်မှာဖုံးရဖြူတာလေဟိုလုံးလည်းဖုံးရမဲသွားတာဆိုတော့သဟဝတိနော်ခွဲလို့မရအောင်တပါတဲ့ဖြစ်နေတာတန်းကျရေနဲ့နွမ်းတို့နွမ်းတို့နဲ့ရေခွဲလို့မရအောင်တန်းကျပထဝီလာအာဘောလာဒေဇောလာဝါယောလာဝေါနာလာကန္နာလာလာရဒလာဖောတဘလာဇီဝိတာလာခွဲလို့ကိုမရအောင်ပေါင်းထားတာအခုကြည့်လို့စင်တို့အသားရေဟာဒါကကြည့်လိုက်တာဒါဝေါနာပေါ့နန်းကျင်ကန္တာဒါတခုစီခွဲတဲ့ဆိုတာထူကြတဲ့အရာရှိတာတော့မှန်တယ်ဒါပေမဲ့တခုစီကိုသိအောင်ဥစဉ်တော့ဒီတန်လေးလာတာဒီတန်ထားလို့တော့အကွယ်ဘူးပထဝီသိချင်ပါလို့မှာဥစဉ်တော့စမ်းကြည့်မှာအော်မာမာလေးနေတာအော်ဒါပထဝီပေါ့အပြွေပြွေလေးနေတာပထဝီပေါ့ဒါနဲ့မရသေးဘူးအော်နွေးနေတာဒါကြောင့်ဒီစုံးလေးဆိုအဲ့လိုမျိုးဒီတန်လေးလာနိုင်တဲ့ဉာဏ်ရှိမှာတခုစီတခုစီတခုစီရှိတာဘာလားလို့သိတာဒါကိုဝိပဿနာဉာဏ်လို့ခေါ်တယ်ဉာဏ်ကတော့တော်တော်လေးမလွယ်ဘူးအဲ့ဒီဉာဏ်ဝိပဿနာဉာဏ်မရှိရင်ဘယ်လိုသွားရမှာတော့အဲ့ဆိုတော့ဦးဇင်းတို့အခုဒုက္ခလကမ္မဇကလပ်ပေါ့နော်ကံကြောင့်ဖြစ်တဲ့ယောက်ဆွရှိပါမနေ့ကသင်ခဲ့တယ်အဲ့ကံကြောင့်ဖြစ်တဲ့ယောက်ဆွရှိပါထဲမှာပေါ့နော်ကံကြောက်တာဖြစ်တဲ့ယုတ်ကိုပါရှိတယ်မမီအောင်မဲ့ထင်ပါတယ်မမီအောင်မဲ့ထင်ပါတယ်ကံကြောက်တာဖြစ်တဲ့ယုတ်ဦးဇင်းတို့ပြောခဲ့တယ်ကိုပါပတာရယုံ၅ပါးဘာဝယုံ၂ပါးဟရိယယုံ၂ပါးကြည်ထားအမယ်စကုမူစကုတောတာကာနာစိမ့်ဝါกายอะไรงากว่าปตารายุขอเลยออกไปเนาะพี่รอเอทีปုံบาปုံบาဆိုယောက်ျားပေါ့เนาะเอทีปุริตาဓာကဘာဝရုပ်လို့ခေါ်တယ်ဟုတ်ပြီเนาะပြီးတော့ဒီမှာဟရိယဒီမှာဇီဝိတာကိုကူလေးမျက်စိနားနှာခေါင်းရှာကိုဟုတ်ပြီเนาะပြန်အဋ္ဌိဘာဝပုံဘာဝဒါကဘာဝယုတ်နှစ်ပါပြီးတော့ဇေဝိတယုတ်တပါဟရိယယုတ်တပါမနေ့ကပြောခဲ့ပြီးသားလေမနေ့ကပြောခဲ့ပြီးသားဟုတ်ပြီနော်သူကအိန္ဒိယယုတ်ရှစ်ပါးလို့ပြောတဲ့အခါမှာဒါလည်းမြေလမ်းပြောင်းရတယ်ပတာရယုတ်မပါမျက်စိနားနှာခေါင်းရှာကိုငါ့ကိုရသွားပြီပြီးရင်ဘာဝယုတ်
နှစ်ပါအဋ္ဌိဘာဝပုံဘာဝဒါယောက်ျားမိန်းမပြီးတော့ဇီဝိတယောတပါအိတ်ကိုပါကိုအိန္ဒြိယယလို့ခေါ်တယ်အိန္ဒြိယယောဟုတ်ပြီနော်အဲ့ဒီဟဲကိုမှဥစ္စာတော့နောက်တစ်ပတ်ထပ်ထည့်တယ်ခရိယယောဒါကံကြောက်တာဖြစ်တာကိုအဲ့ဆိုတော့ကံကြောက်တာဖြစ်တဲ့ယုတ်ကိုမျိုးကိုကလပ်ဖွဲ့စည်းတာဒါတစ်ခုစီတစ်ခုစီပဲရှိတယ်လေကလပ်ဆိုတာပေါင်းထားတာကိုဗျဟုတ်ပြီနော်ကလပ်ဆိုတာပေါင်းထားတာပေါင်းထားတယ်ဆိုတော့အခုပေါင်းတာကိုခဏထားတစ်ခုစီဥယျံကြီးစကုသောတာဂာနာဇေဝါကာယအေတိပုရိတာဇီဝိတာဟရိယဆိုတော့ကိုးခုရှိတယ်ဒါမဲ့အဲ့တစ်ခုစီတစ်ခုစီတစ်ခုစီဟာရှင်းတမ်းဖို့မဖြစ်နိုင်ဘူးပြီးတော့ဥစဉ်တော့မျက်စိစုံနဲ့မြင်ဖို့မဖြစ်နိုင်ဘူးဒါကြောင့်မို့သူကကလာပါဒီမျက်လုံးတစ်ခုစုစည်းပြီးတော့မြင်ဖို့အတွက်လိုအပ်တာအဲ့ဒါကိုသူကပေါင်းထားတယ်ဒီမကြည့်စက်ခုဒါတကကလတ်တဲ့ဒီနောက်မှာရေးထားတာကိုတွေးလိုက်မယ်အာယုန်ဘောက8ပါ0တပါစက်ခုပတ္တရာတပါစုစုပေါင်း10ပါပေါ့အဲ့ဒီ10ပါဥစဉ်တော့ဖြေရှားတယ်ဖြေရှားတဲ့အခါမှာဆိုပါစို့ခုနံပါတ်1မှာရေးထားတာကစကုဒါသကကလတ်ဆိုတော့စကား၃ခုရှိတယ်စကုရဲ့စကောစကုရဲ့ဒါသကရဲ့ကလတ်ရဲ့ဆိုပြီးတော့စကား၃ခုရှိတယ်ဟုတ်ပြီနော်အဲ့စကား၃ခုဆိုတခုစီကြည့်မယ်ဆိုရင်စက်စကုအပါဝင်စကုရှိရမယ်တဲ့အဲ့ဆိုတော့စကုပါဝင်စကုရှိရမယ်ဆိုတော့ဦးဇင်းတို့ရှာကြည့်လိုက်ခုနကယုတ်တစ်ခုဖြစ်ဖို့တွယ်အခြေခံယုတ်မျိုးစားရှစ်ခုရှိရမယ်လို့ဆိုပြောခဲ့ပြီးသားအာဝိနေဘောကယုတ်ရှစ်ပါးလीမှတ်မိမယ်ထင်တယ်နော်အောင်းနေဘောရှစ်ပါးဆိုရင်အခုစကုအတာရကတစ်ခုရသွားပြီဟုတ်ပြီနော်စကုဒါတကမှာစကုဒါတာတစ်ခုရသွားပြီနောက်ထပ်လာမှာကမဟာဘောလေးပါပင်ဝနာတပါဂန္ဓာတပါရတတပါဟုတ်ပြီနော်အဲဆိုရင်ဦးဇင်းတို့ဒါဒီ၈ပါးကိုအာဝီနေဘောကခေါ်တယ်နော်အာဝီနေဘောကခွဲလို့မရဘူးတဲ့ဒီရုပ်ရှင်မျိုးဟာနေရာတိုင်းမှာပါလိမ့်မယ်တက်ရှိဖြစ်ဖြစ်တက်မဲ့ဖြစ်ဖြစ်အခုဦးဇင်းတို့ကန်ထားတဲ့ပန်လေးပေါ့ဒီမှာလည်းရှင်မျိုးပါတယ်ပထဝီအာဘောတေဇောဝါယောခေါ်တယ်ဓာလီဘပါတယ်ဒါကြောင့်ဦးဇင်းတို့ကန်တဲ့အခါမှာမှန်မှန်လေးနဲ့နေတယ်ဒါပထဝီရဲ့သဘောပဲကန်တာကြာလာရင်နွေနွေလေးဆိုခံစားမိတယ်ဒါတေဇောပေါ့ဒါဆိုပထဝီတေဇောရှိပြီဆိုမှတော့သိကြပါတယ်အာဘောဝါယောပါပြီသားဒါတိတ်မကပါအခုကြည့်လိုက်တဲ့အခါမှာအယောင်လေးမြင်တယ်အယောင်မှန်တယ်များဝဏခေါ်တယ်ပြီးတော့နန်းကြည့်လိုက်တဲ့အခါမှာနန်းလေးရှိတာကဂန္ဓာခေါ်တယ်ရတော်မြဲကြည့်နေပေါ့နော်မတိကြလဲကိုကိုရက်ကြည့်လို့ရတယ်ကိုကင်ထားတဲ့ပုံမျိုးရက်ကြည့်တယ်ရှာလိုက်တော့ကြည့်လိုက်အရာသာတစ်မျိုးရှိတယ်အဲ့ဒါကြတော့ရတခေါ်တယ်ဒါပေမဲ့သူတို့ဟာအသက်ရှိတာမဟုတ်ဘူးအသက်ရှိဖို့လို့ဆိုတော့တခုထည့်ပေးရတယ်ဇီဝိတဆိုတာဇီဝိတဟောအဲ့ဆိုရင်ကိုကိုဆိုအသက်ရှင်သွားပြီဒါပေမဲ့မြင်ဖို့ဆိုပါထက်ရလဲစကုထက်အဲ့ဒါကြတော့သူကစကုဒါတကအခုကိုးကိုရှိတယ်နော်မူရင်းဟာကြည်လိုက်အာဝိနေဘောဂါယောရှစ်ပါးရဲ့ဇီဝိတာတပါးရဲ့ဟုတ်ပြီနော်ဇီဝိတာတပါးရဲ့ဒါအာဝိနေဘောဂါယောရှစ်ပါးဇီဝိတာတပါးအလုံးဒါကြောင့်သူကစက္ခုဒါတကစက္ခုအပါဝင်စက္ခုရှိတဲ့အပေါင်းစီဘယ်သူလာပေါင်းထားတာလဲဒီမဲ့မဟာဘုလေးပါဝဏဂန္ဓာရတဇီဝိတာဩဇာကျန်သွားတယ်ဩဒုက္ခပဲဩဇာတခုကျန်နေတယ်ဘုနာရတ
ခုနကန္တရတာဩဇာဒါတခုပြန်သွားတယ်အဲ့ဒါမှရှုခုပြင်ပါဦးရှစ်ခုရဲ့တခုရဲ့ပေါင်းရဲ့အသက်ရှင်သွားပြီအသက်ရှင်တဲ့ဟာမြင်မလားဆိုဥစ္စာလို့လက်မှာကြည့်လေအသက်ရှိတာပဲမြင်လားဆိုမမြင်ဘူးစက္ကုထက်မှာမြင်တာဟုတ်ပြီနော်အဲ့ဆိုဥစ္စာခန္ဓာကိုဖွဲ့စည်းတာကြည့်လိုက်အောစင်တော်ကောင်းတယ်မျက်စိကဘယ်တော့မှစားတယ်လဲဆိုတော့ရူပပေါ်တိကမှာမှလာမှာပေါ့နော်အခုဥစ္စာမှာမျက်စိရှိနေတယ်ဒီမျက်လုံးလို့သူတွေခေါ်တာပေါ့နော်ဒီမျက်လုံးမှာရှိတဲ့ရုပ်ကိုပြောပါလို့ပြောရင်စက္ကုတတကကလပ်ရုပ်ဆက်ခုရှိတယ်မြင်ဖို့အတွက်ပါလို့လဲဆိုရင်စက္ကုတတကလို့စက္ခုလို့တာပေါ့နော်ရှင်ဖို့အတွက်ဆိုရင်ပါလို့လဲဇီဝိတလို့တယ်ပေါင်းဖို့အတွက်ဆိုရင်ပါလို့လဲအာဝိနည်းဘောကရောရှင်ပါလို့တယ်သူတို့လိုက်လိုက်ပေါင်းပေးတယ်အဲ့ဒါဇီဝိတထည့်လိုက်တာနဲ့ရှင်သွားပြီရှင်တဲ့အပြင်စက္ခုထည့်လိုက်တော့မြင်သွားတာဒါဥပဟောစက္ခုဒါလကကလာဒါဆိုစလို့မျက်စိမြင်တယ်မြင်တယ်ဆိုတဲ့နေရာမှာခုနဲ့ဘာမှမဆိုင်ဘူးရှင်းတော့ဟုတ်တယ်မြင်တာဟုတ်ကြမှာဟုတ်မှာဘုရင်လို့မျက်စိကန်းသွားတဲ့ပုံကိုကြည်လိုက်မျက်စိကန်းတဲ့ဆိုတာတချို့ဆိုရင်တိမ်ဆွဲလို့မျက်စိကန်းသွားတယ်ဒါမျက်လုံးကလှုပ်နေတာပဲမထုတ်ရင်ပေါ့နော်တချို့တော့မျက်လုံးထုတ်ထားတာရှိတယ်အထုတ်ထားရင်တော့ဗျာဒါကတော့မျက်လုံးလူတိုင်းတော့မျက်လုံးလှုပ်နေမှာပေါ့လေအခုဥစ္စလို့လက်ရှိမျက်စိရှိနေတယ်ဒါပေမဲ့အမရှိမှရှိတဲ့အဆန်လေးပျက်စီးသွားတယ်ဆိုပါဆိုအဲ့ဒါကိုလူတွေပြောမျက်လုံးကန်းတယ်မျက်လုံးကန်းတာလားသို့မဟုတ်စကုပ္ပတရာပျက်စီးတယ်လားဘုရားဝါဒကြည့်မစင်စကုပ္ပတရာပျက်စီးတယ်မျက်လုံးကရှိတာရှိတာပဲလေဒါဆိုရင်ပုတ်နေလဲဆိုမပုတ်ဘူးသူရှိလို့ဇီဝိတာရှိလို့မျက်စိတိမ်ကွယ်တဲ့ပုံကိုယ်ညင်ဖို့မထင်ပါတယ်တိမ်ကွယ်သွားပြီမဲ့မျက်လုံးကလေမပုတ်ဘူးဒါကြောင့်မို့လို့ဒီဘက်လည်းလှည့်တာဟိုဘက်လည်းလှည့်လက်လှည့်နေတာပဲလေဘယ်သူလှည့်ပြီးတာလဲဇီဝိတဘောရှင်းနေတာပဲမပုတ်ဘူးလေဒါဆိုသူမြင်လားဆိုမမြင်ဘူးမမြင်တာတခြားကြောင့်မဟုတ်ဘူးစက္ခုကြောင့်ဒါဥစ္စာခန္ဓာကိုယ်မှာရှိတဲ့ရုပ်မှန်တဲ့များแท้ကိုတစ်ခုစီတစ်ခုစီလိုက်ထည့်ပေးတဲ့အခါမှာသူအလုံးလုံးတာကွာသွားတယ်မူရင်းကရှစ်ခုရှင်ဖို့ဆိုရင်ဟိုကိုဒါပုံတင်မှတ်ထားမှာနော်နောက်ထပ်လာရင်စကုသောတာကာနာဇေဝကာယအဋ္ဌိပုရိသဇီဝိတဆိုတော့လာမဟရိယဇီဝိတဆိုလာမအခုဥစဉ်တို့စကုတဘက်ကတခုပဲသိတည်ရကြမှတ်မူရင်းကဥစဉ်တို့စကုကိုခဏဖြုတ်တာရုပ်မှန်တည်းများရှိခုရှိခုရှိရမယ်အဲ့ဒါကိုအဝိနေဘောကရှိပါခေါ်တယ်တသရှိဖြစ်ဖြစ်တမဲဖြစ်ဖြစ်တသရှိဖြစ်ဖို့ဆိုရင်ဇီဝိတထက်ဒါဆိုတော့ feeling ခံစားမှုလာပြီမစ္စည်းကန်းနေပြီမဲ့မစ္စည်းထိုးရင်နာမန်သူတည်တယ်လေ။ဘာရှိလို့ဇီဝတာရှိလို့။ဥစ္စာတစ်ပင်သွားကြည့်လိုက်။လူတွေကပြောရင်တစ်ပင်ကအသက်ရှိတယ်ပြောကြတာပေါ့။အသက်ရှိရင် feeling ရှိရတယ်။ဒါမှမဟုတ်ဥစ္စာတစ်ပင်သွားခုတ်တယ်။ဘယ်နှခါအော်ဖို့လဲ။တစ်ပင်လဲတဲ့ဘယ်နှခါအော်ဖို့လဲမအော်ဘူး။ဒါပေမဲ့ပထဝီအဘောဒေသောဝါယောနကန္ဒရတဩဇာမရှိတာရှိတယ်။ဇီဝတာအသက်မရှိတဲ့အတွက်ထွက်လည်းမပြေဘူး။ခုတ်တဲ့အခါမှာအော်လည်းမအော်ဘူး။ဟောဇီဝတာထည့်လိုက်တာ ਨੇ အသက်ရှင်သွားတဲ့တော့အတိကရှိတယ်အဲ့မှာဥစဉ်တော့စကုတစ်ခုထည့်လိုက်တော့အာဒါဘာခေါ်မျက်စိဘာဖြစ်လို့မျက်စိခေါ်တာမြင်လို့ပေါ့မြင်လဲဆိုကိုမြင်တာမဟုတ်ဘူးဘာသူမြင်တာလဲစကုပ္ပတာရာကမြင်တာသူ့ကိုထောက်ပံ့ပေးတာကဒီမဲ့ဒါကြောင့်မို့စကုကိုစကုန်ဒရင်လို့သူကတောင်းတယ်စကုကခေါင်းဆောင်ကျန်တာနောက်ပါလိုက်တယ်အဲ့နောက်ခါလိုက်တဲ့ရုပ်ရှစ်ခုဟာရှိကသွားတယ်စကုဘတော်မှမဆန်းတင်ဘူးသူ့လိုတိုင်းဖြစ်ရတယ်ဒါကြောင့်မို့မျက်စိကရှေ့မှာရှိတယ်တက်တက်ရှိတယ်ရုပ်ကိုကြည့်နေတယ်ဆိုရင်ကြည့်ခွင့်ရအောင်လှက်ပေးတယ်ရုပ်ကြည့်အဲ့လိုမျိုးဒီမှာဘေးကြောက်ကြည့်ရင်ဘေးကိုလှက်ပေးတယ်မြင်ဖို့အဓိကခေါင်းဆောင်ဘယ်လိုလဲဆိုရင်စကုဒါကိုစကုတွေလည်းခေါ်တယ်ဒါပေမဲ့နောက်ကရုပ်ထောက်ပံ့မရှိဘဲနဲ့အဲ့ဒီစကုပ္ပတာသီတံနဲ့လိုသွားမြင်ပါလေမမြင်ဘူးဟုတ်ပြီနော်ဒါကြောင့်မျက်လုံးလို့ပြောတဲ့နေရာမှာရုပ်ပေါင်းစကုပေါင်းတာလားအဲ့ဒါစကုဒါသကကလာလို့ခေါ်တယ်တခုခုချုံရင်လို့တော့မရဘူးချုံတာနဲ့စကုဒါသာချုံရင်ကန်းတယ်ဒါမဲ့ရှင်းနေအောင်မယ်ဇီရာမရှိတော့ရင်တော့ပုတ်သွားမှာမျက်လုံးပုတ်သွားမှာမရဘူးသူပြောပေးတာဖြစ်တာတူတူပဲချုပ်တာတူတူပဲ
zero ရှိရင်ဖြစ်နေမှာပဲ zero ချုပ်ရင်ဧကនិရောဓချုပ်မှာပဲတူတူပဲမင်းကဖြစ်နေတယ်ငါမချုပ်ဘူးမရှိဘူးဒါတအုပ်စုဖြစ်သွားပြီတချို့ရှိတယ်မျက်စိကဘာမှမရှိတော့ဘူးမျက်စိကိုဒီလိုဒီလိုဖြစ်နေရရှိတယ်မျက်လုံးမရှိဘူးအဲ့လူသေးနေလားမသေးဘူးသူကသူ့ဖွဲ့စည်းနေသူနေတာလေအခုဗမာနိုင်ငံမှာပြပြကဘာမှပြပြသူ့ဖွဲ့စည်းနေသူနေတာဖြစ်တယ်အဲ့ဖွဲ့စည်းပြတ်သွားပြီမယ်လို့တန်ကျန်တဲ့ဖွဲ့စည်းကရှိတာပဲလေဒီတိုင်းပဲခန္ဓာမှာမျက်စိကမမြင်တော့ပြီမယ်လို့နားနှာခေါင်းရှာကိုဆိုတဲ့ဖွဲ့စည်းရှိတဲ့အတွက်ကျန်တဲ့ဖွဲ့စည်းကသူ့နဲ့သူ့လုံးလုံးနေတာပါပဲမျက်စိကန်သွားရုံနဲ့ကတော့ဝါသေဆုံးသွားတာမဟုတ်သေးဘူးလေ။ဘာလေးပဲပြုတ်သွားတာလဲ။စကုဒတကကလပ်ပဲပြစ်စီသွားတာ။ဒါပေမဲ့ကြံတဲ့ဖွဲ့စည်းရှစ်ဖွဲ့စည်းရှိသေးတယ်။အဲ့ဒီဖွဲ့စည်းကအရေးကြီးဆုံးတော့ဇေဝိတာဖွဲ့စည်းပေါ့နော်။ဇေဝိတာသာမရှိလို့တော့သေပြီလို့သာမှတ်။အဲ့ဒီထက်ကိုစတော့စကုထက်လိုက်ရင်မြင်းမယ်။နောက်ထပ်လာမယ်သောတာ။ဟုတ်ပြီနော်။သောတာဒါတကကလပ်ကြည့်ပေါ့။ဒါဆိုပြောတဲ့အချိန်မှာပါပိသာအမေသောတာဒါတကကလပ်ကြည့်အောင်လို့ဘောက်ရှစ်ပါ။ဇီဝိဒယုတ်တပါထက်မဲ့စကုပဒနာတပါထက်လာ။ဖြစ်သွားလဲစကုဒါသကကလပ်ဖြစ်သွားတယ်။အဲဆိုရင်သောတာထက်လိုက်တူတူပဲအကုန်လုံးတူတူပဲဗာလိတူလာဆိုရင်စကုသောတာဂါနာစေဝါကာယအဋ္ဌိဒါပုရိသပေါ့နော်။ပြီးရင်ဟရိယဒီမှာတခုတွေ့လိုက်မယ်ဇီဝိဒနာကကလပ်ဒါကအတညာတပုံသားတွေ့သူတို့မှာမျက်စိလည်းမရှိဘူးနားလည်းမရှိနှာခေါင်းလည်းမရှိဘူးကိုယ်လည်းမရှိဘူးယောက်ျားလည်းမရှိဘူးမိန်းမလည်းမရှိဘူးကိုယ်လည်းမရှိဘူးလို့ပြောပြီးဆိုရင်ဟိုလည်းဟိုဒီကရှောင်မတွေးနဲ့ပေါ့နော်သူတို့မှာပါရှိတယ်ဆိုစီဗီဒါရှိတဲ့အတွက်တစ်တုံးလိုပဲဒါမဲ့စီဗီဒါအသက်ရှင်တာမလို့မပေါက်ဘူးအခုသောတာတတကကလကြည့်လေစကုပြီးတော့သောတာလာတာပဲအဲ့ဆိုခက်လာလို့မခက်ဘူးအဲ့ဆိုဦးဇင်းတော့နားအောင်ကြည်လိုက်နားလို့ပြောပြီးဆိုဒီနေရွက်လို့မထင်နဲ့နော်နားစီလေးရှိတဲ့နေရအဲ့ဒါသောတာတာရလို့ခေါ်တယ်အခုကသူကလပ်သွားမှာကသောတာဒါပကကလပ်ကိုသောတာဘာဝင်ရုပ်ဆက်ခုတဲ့ဒီနေရွက်ကသောတာထဲမှာမပါဘူးเนาะဒီနေရွက်မရှိလဲဘာမှမဖြစ်ဘူးတချို့ရှိတယ်နေရွက်ပြတ်နေတာဘာဖြစ်ဘာမှမဖြစ်ဘူးဒါပေမဲ့နေရွက်ကောင်းပြီမဲ့လို့အထဲမှာနားစီပြတ်သွားရင်အတန်မကြတော့ဘူးနားစီပြတ်သွားတာဟုတ်ပြီနားကြီးကပုတ်ပြီးတော့သေသွားလားမသေဘူးနားစီပဲပြတ်တာအဲ့ဒါဘာပြတ်ဆိုရင်သောတာပတ္တာယုတ်ပြည့်စည်တာသောတာပတ္တာယုတ်ပြည့်စည်တာဒါဆိုသောတာပတ္တာရှိနေကြာမယ်အဲ့ဒီကြားတဲ့အခါမှာယုတ်ထောက်ပန်းအာလုံးကိုကိုရှိတယ်နောက်ကနေထောက်ပန်းပေးတာအာဝိနည်းဘောကယုတ်ရှစ်ပါပြီးတော့ဇီဝိဒယုတ်တစ်ပါပေါင်းတဲ့အားလုံးဆယ်ပါအဲ့ဒါကိုဒါတကသောတာတကဟာရှင်ပြအဲ့မှလည်းပဲအောင်းနှုတ်ဘောက10ပါးပါတယ်ဇီဝိဒပါတယ်ဆိုတော့ပေါင်းလိုက်လို့မရဘူးလားမရဘူးမျက်စိမှာရှိတယ်အောင်းနှုတ်ဘောက်နဲ့ဇီဝိဒမျက်စိနဲ့ပတ်သက်တာပဲသူတောင်းဝန်ယူတယ်ဒါကြောင့်မျက်စိကန်သွားတဲ့အခါမှာမျက်စိထုတ်ပြလိုက်တဲ့အခါမှာစကုသလုံးမရှိတော့ဒါပေမဲ့နားနဲ့ပတ်သက်မှုမရှိတဲ့အတွက်နာနဲ့ဆိုင်တဲ့ရုပ်တွေကလုံးလုံးတယ်။သူကရှင်းတယ်၊သူအဆုနဲ့သူနေတယ်။အဲကြောင့်ဦးဇင်းတို့အိန္ဒိယတတိကိုကောင်းကောင်းနားလည်ဖို့လိုတယ်။စခုသောတာဂါနာဇိမ်ဝါကာယဆိုပြီးတော့ဦးဇင်းတို့ခန္ဓာမှာပေါ့နော်။တာရငါးပါးရှိတယ်။သူအဆုတဲ့နေရာမှာလည်းတေးသေးကြာကြ view ဆိုင်ပြီးအဆုတယ်။ဟုတ်ပြီ၊မျက်စိမရှိဘူး၊နားမရှိဘူးဆိုတာမှမသေးဘူးတဲ့။ဘာဖြစ်လို့ဇီဝိတာတောင်းတဲ့လေ။အဲကြောင့်အိန္ဒိယယုတ်ရှင်းပါလို့ပြောထားမှာလားပတာရာယုတ်၅ပါးလဲပဲအိန္ဒိယပဲဘာဝယုတ်၂ပါးလဲအိန္ဒိယပဲဇီဝရာယုတ်၁ပါးလဲပဲအိန္ဒိယပဲအိန္ဒိယဆိုပါလဲအစိုးရတယ်သူနောက်ကိုလောက်အောင်သူကဆွဲဆော်ဆွဲခေါ်နိုင်စွမ်းရှိတယ်ပေါ့အခုသောတာပတာဒအဲ့သောတာပတာဒထည့်ပြတာတခြားတွင်မဟုတ်ဘူးကြားဖို့ပြီးတယ်ဒါအုပ်စုတွေကဘလို့နေလဲဆိုသူခွဲပြီးနေတယ်ဘာလို့အလုံးတူတူမလုပ်ဘူးမင်းတို့ကမင်းတို့အုပ်စုတူတူလုပ်ငါတို့ကငါတို့အုပ်စုတူတူလုပ်ခုဗမာနိုင်ငံမှာဆိုရင်တိုင်းနယ်ပြည်နယ်14ခုရှိတယ်ဝန်ကြီး14ရောက်ဝန်ကြီးဌာနရှိတာပဲလေအဲ့ဒီဝန်ကြီးကဥပမာဆိုအစဒိုဝဲသားဆိုတော့တနင်္သာရိုင်တိုင်းဝန်ကြီးရှိမယ်အဲ့ဒီဝန်ကြီးဟာပဲခူးတိုင်းတို့ရန်ကုန်တိုင်းတို့ဝန်ကြီးတူနဲ့ဘာမှမဆိုင်ဘူး
သူလို့သူလို့ကိုလို့ကိုလို့ဒါပေမဲ့သူတို့မင်းနေဦးလားရှင်းနေတယ်တဏ္ဍာရန်ထဲမှာပဲလေခန္ဓာတစ်ခုထဲမှာပဲကိုဒါပေမဲ့သူ့မှာလည်းပဲသူ့အဆုံးနဲ့သူဝန်ကြီးနောက်မှာနောက်လိုက်တယ်အများကြီးပဲဒါပေမဲ့အလုပ်လုပ်တဲ့အခါမှာဟိုဘက်ဖွဲ့စည်းလုပ်သူတို့ပဲလုပ်တာပဲဒါပေမဲ့လုပ်တော့မတူဘူးပေါ့အခုလိုက်တင်ရမယ်မျက်စိနားနှာခေါင်းရှာကိုအော်ငါးခုရတာကတည်းက၅ပါအခုသောတာတကကလတ်အဲ့ဒါဥစ္စာခန္ဓာကိုယ်မှာနားနဲ့ပတ်သက်တဲ့ရုပ်က10မျိုးရှိမယ်။နှာခေါင်းနဲ့ပတ်သက်တာ10မျိုးရှိမယ်။ရှာနဲ့ပတ်သက်တာ10မျိုး၊ကိုယ်နဲ့ပတ်သက်တာ10မျိုး။ဟုတ်ပြီနော်။အဲ့ဆိုရင်ရုပ်က50ရှိနေပြီ။တာမန်ဥစ္စာလို့တည်ထားတာကအာရုပ်က28ပါ။မှန်တယ်လေ။အမျိုးအစားတူရာကိုပေါင်းလိုက်မယ်ဆိုရင်28ပါပဲရှိတာ။ဒါပေမဲ့ဘလောက်ပဲတူတူအလုံးမတူဘူး။စခုကမြင်တဲ့လောက်လောက်တယ်ဒါကြောင့်မို့ကိစ္စတင်ကမှသူကပြောခဲ့တယ်မြင်တဲ့လောက်လောက်မယ်သောတာကကြားတဲ့လောက်လောက်မယ်ဂါဏကအနံ့ရတဲ့လောက်လောက်မယ်ဇိဝါကအရသာတည်တဲ့လောက်လောက်မယ်ကိုကထီးရင်တည်တဲ့လောက်လောက်မယ်ဆိုတော့အဲ့ဆိုသူဖွဲ့စင်းတဲ့သူနေတာဖြစ်တဲ့အတွက်ဝန်ကြီးတယောက်ပြီးတော့အလို့သမားအများကြီးအလို့သမားများအလို့သမားများကြီးတာဝန်ကြီးဌာနအောက်မှာအများကြီးရှိတာကိုဒါဆိုစို့ခန္ဓာကိုယ်မှာငါ့ကိုရသွားပြီမျက်စိနားနှာခေါင်းရှာဟုတ်အဲဆိုငါးခုရင်ရုပ်ပေါင်း50ပေါ့ဗျာဒါသက်ကဒါသက်ကဒါသက်ကအလုံးပေါင်းကြည့်ပေါ့50ရှိပြီပေါ့ကြည့်လေအဲမှာ10 20 30 40 50ရှိနေပြီတဲ့ညယုံကြီးကမကြည့်ပဲရှိမှာတော့เนาะဒါကံကြောဖြစ်တဲ့ကံပါဇက်ကလပ်90နောက်ထပ်လာမယ် 80 ဘာဝ80ဘာဝအဋ္ဌိဘာဝလို့ပြောပြီးဆိုရင်အဋ္ဌိဆိုတာဥစ္စေတော့လိုလိုပဲမှတ်လိုက်တယ်လေမိမာပုရိသဆိုယောက်ျားမိမာယောက်ျားလို့မှန်ကြောင်းတသက်မဟုတ်ဆေဘင်အစားခြေဆောင်သူတို့ produce လုပ်နေတာအားလုံးအခုတွေးဖူးပါလိမ့်မယ်မိန်းကလေးရဲ့ယောက်ျားလေးလုံးဝပြောင်းပြထားတာကြည့်လိုက်ရင်ဥစ္စေတော့ယောက်ျားလေးတန်းထင်ရတယ်အသားစားယောက်ျားလေးလို့ဖြစ်အောင်သူလုပ်ထားတယ်ဒါပေမဲ့ဒီလောက်ပါလေဒါဆိုရင်သူဘရောမှာ producer မဖြစ်နိုင်ဘူး။ဘာဖြစ်လို့သူမှာဒီတဲ့ပို့ပြောလို့မကောင်းတော့ဘူး။မိန်းကလေးကမိန်းကလေးပဲလေ။ယောက်ျားလေးယောက်ျားလေးပဲ။သူမှာဟိုဟာဒီဟာထုတ်ပြနေထုတ်ပြလိုက်မယ်။ဘလိုပဲထုတ်ထုတ်ဘလိုပဲထက်ထက်။အမျိုးသမီးစဉ်ထုတ်ပြမှာအမျိုးသားဆိုရင်ထုတ်เสียမှာလို့။ဟုတ်ပြီအမျိုးသားတယောက်ကအမျိုးသမီးပုံစံပြောင်းလိုက်တယ်။ကိုယ်ဆောင်လို့မရဘူး။ဘာဖြစ်လို့သူ့သဘာဝမဟုတ်ဘောင်းပြန်ဒါကြောင့်မို့အဋ္ဌိဘာဝလို့ပြောပြီးဆိုရင်ဘုရားဆိုတော့တခုတည်းသွားမကြည့်နဲ့အကုန်လုံးသူကကံထက်ပြလိုက်တာသူကကံစားရုပ်ကိုဗျအဲ့လိုဖွဲ့စည်းတဲ့အခါမှာအဋ္ဌိဘာဝတာတကအဲ့ဒီပုံစံကိုပြောင်းလဲဖို့အတွက်သူကဆက်ကိုပေါင်းထားတယ်နံပါတ်1အဋ္ဌိဘာဝတစ်ခုနံပါတ်2ကအဝိနေဘောဂယုတ်ရှစ်ခုနံပါတ်3ကဇီဝိတယုတ်တစ်ခုပေါင်းလိုက်ရင်10ခု။ဟုတ်ပြီနော်။အဲ့တော့အဋ္ဌိဘာဝဓာတကလို့သူကသုံးတယ်။အဋ္ဌိဘာဝဓာတကသူလဲ10ခုပဲ။ဟာဒါဆိုရင်ရုပ်တွေမှာစဉ်းစားကြည့်နေမှာဆိုရင်အာရုံဘက်ကရရှိပါအမြင်နဲ့ပါနေတာပေါင်းလိုက်ပါလား။အိုးပေါင်းချင်တာပေါ့။ဖွဲ့စီအလုံးမတူတဲ့အတွက်ပေါင်းလို့မရဘူးသူလို့သူလို့ကိုလို့ကိုတော့နော်အဲ့ဆိုအခုကြည့်ဦးဇင်းတို့ခန္ဓာကိုယ်မှာရုပ်က60ဖြစ်လာပြီရုပ်ကများရင်ခန္ဓာမထွက်ပဲရှိမလို့ခေါ်လာတာပဲလေကံနဲ့သွားတာကိုဗျအဲ့ဒါပြောဦးမယ်ဒါဆိုပြေစိမာလိကြတော့ဘာဖြစ်လို့လိုလာမထွက်တာတော့ကံကအဲ့လောက်ပဲလေခေါ်လို့မရဘူးဦးဇင်းတို့ကံကဖွားမယ်ကံပါတဲ့တော့ကံစိတ်ဥဒ္ဓုအာရဆိုတဲ့အကြောင်းတရား၄ပါးမှာပေါင်းပေါင်းထည့်လိုက်တော့ဗျာပြတော့ထွားထွားလာတာအခုကကံကြောင့်ဖြစ်တဲ့ယုတ်ကိုပေါင်းစီလိုက်တာကံပါဇက်ကလန်6စီအခုက6စီများဖြစ်သွားပြီဒါအမျိုးသမီးပြောတာဟုတ်ပြီနောက်ထပ်အမျိုးသားတော့ပုံပါဝပုံပါဝဒါမူရင်ထည့်လိုက်မယ်တကူအဲ့ဆိုရင်အခန်ကအဝီနေဘောကယုတ်ရှစ်ပါဇီဝိတတက်ပါအဲ့ဒါကိုပုံပေါ်ကထည့်လိုက်တာ ਨੇ အပြောအဆိုအနေအထိုင်း
လုံးဝကွဲသွားတာမျက်စိနားနှာခေါင်ရှာကိုယ်ခန္ဓာတိုင်းမှာပါတယ်အောစီယာเนาะအဲ့မှာကြည့်လိုက်ရှင်ကြည့်လိုက်အဋ္ဌိဘာဝပုံဘာဝထက်တာ ਨੇ မျက်စိပါတိုင်းရင်တူပေမဲ့အမျိုးသမီးနဲ့အမျိုးသားကြည့်တာရင်တူဘူးမျက်စောင့်ထိုးတာပါယောက်ျားရဲ့မျက်စောင့်မထိုးဘူးလက်တီးထိုးတာတက်သူရဲ့တဘာဝလေမျိုးသမီးရတော့မျက်စောင့်ထိုးတယ်ဟုတ်ပြီမျက်စောင့်ထိုးเสียလားမျက်စင်တဲ့ကြည့်ပေါ်ဆိုမဟုတ်ဘူးသူ့တဘာဝအဋ္ဌိဘာဝမင်းတို့ကွာယောက်ျားရဲ့လုံနေပြီတော့ဘာလို့စကားဒီတိုင်းပြောပြောလိုက်ရတာပဲဘာဖြစ်လို့လက်ပါတာတော့ပုံဘာဝအဲ့ဒါဥစ္စာဘာမှလုံးလုံးမရဘူးထိန်းရတာထိန်းရပဲရှိတယ်သူတဘာဝအဲ့လိုဒါကြောင့်မို့အမျိုးသမီးကနုံညံ့ပြီးအမျိုးသားကြမ်းတယ်အဲ့နုံညံ့ခြင်းကြမ်းတယ်ဘဲလာတာတော့သူ့မှာလည်းရုပ်ရှိတာပဲသူ့မှာလည်းရုပ်ရှိတာပဲယောက်ျားတွေစကားပြောရင်တိတ်ကြမ်းတာပါးစပ်ကထွက်တာပဲလေအမျိုးသမီးလည်းပါးစပ်ကထွက်တာပဲလေကြည့်အဋ္ဌိဘာဝပုံဘာဝခွဲပြလိုက်တာဘလောက်ပဲဟန်ဆောင်တာဟန်ဆောင်တာဘလောက်ပဲနုံညံ့ခြင်းအောင်ဆောင်ဆောင်ယောက်ျားယောက်ျားပဲမိမတဲ့အဝစရာကောင်းတယ်အခုခွဲစိတ်ထားတာအိုးမြို့သမီးခွဲစိတ်ထားယောက်ျားကြီးလိုပဲအမျိုးသားကြီးခွဲစိတ်ထားမိမကြီးလိုပဲဒါမှမရဘူးဆိုတာကိုနားလည်ဖို့ပုံသာပြောင်းတာကံမပြောင်းတဲ့အတွက်သူ့မှာလေအဲ့အချင်းကြီးကဘာနေသေးတာအတော်ဆိုးတာပေါ့နော်အဲ့ဒါတခြားလာတာမဟုတ်ဘူးကံကပေးထားတာကံပြီးတော့ဗာလေဖွဲ့စီရလေကံဖွဲ့စီဖြစ်နေတယ်တယောအဋ္ဌိဘာဝဓာတကကလန်ပုံဘာဝဓာတကကလန်သူကဆက်ကုဆက်ကုပေါင်းတော့နေတာကိုเนาะအဲဆိုတော့ဥစဉ်ခန္ဓာကိုယ်မှာဆိုရင်ဥစဉ်60စီရှိပြီပေါ့เนาะ80တော့သွားမလို့နေပေါ့ရုပ်ပေါင်းဆိုရင်တော့9ခုပြီးသွားပြီပတာရယော5ပါဘာဝယော2ပါဆိုရင်တော့9ပါပြီးသွားပြီပေါ့เนาะဒါပေမဲ့တဦးတယောက်မှာပြောတော့မပြောနဲ့ပေါ့เนาะဥစဉ်ဥစဉ်ဆိုရင်6ခုမြေသမီးတွေလည်း6ခုပေါ့เนาะ9ခုတော့သွားမလုံနဲ့ပေါ့เนาะအဲ့ဆိုဘာဖြစ်လို့ तू ကကိုနဲ့မတူတာလဲကိုကဘာဖြစ်လို့ तू နဲ့မတူတာလဲဘာဖြစ်လို့ထိပုံမတူတာဘာဖြစ်လို့ကြားပုံမတူတာလဲပြောပုံဘာဖြစ်လို့မတူတာလဲဒါပဲတော်တော်ထူးထူးဆန်းဆန်းတော့ကံကြီးอ่ะအောစရာဒီတိုင်းပဲအဋ္ဌိဘဝပုံပေါင်းပုံမှာလည်းပဲ तू အတိတ်ဘဝဘဝဘဝကလောက်ခဲ့တဲ့ကံကျင့်ခဲ့တဲ့ကျင့်ပုံပေါ်မှာဒီတော့နုညံ့ခြင်းကြံတန်းချင်းဆိုတာဖြစ်လာပြန်ရောဟာမိမိုင်းရမိမိုင်းမဆန်ဘူးဆိုတော့ဆန်းကျင်တာပေါ့ဒါမဲ့ तू ကအဲ့လိုအကျင့်မရှိတဲ့ तू ကကံချီကိုးကားဖြစ်တာအဋ္ဌိဘာဝပဲလေအမျိုးသမီးအမျိုးသမီးလို့နေပေါ့လို့ကံနဲ့သွားတာပေါ့နော်ပြီးရင်အရိယာနောင်သားလည်း तू ဖွဲ့စည်းနေ तू တညာ तू ကရှင်းတာပဲဟရယဒါတကကလအဲ့ဒါကိုခေါ်လို့မကောင်းလीပါတော့ဝတ်ထုဒါတကလို့တော့တုံထားတာเนาะရုပ်ကတော့ဟရယရုပ်เนาะတုံးရင်ဝတ်ထုလို့တုံးတယ်ဝတ်ထုဒါတကကလဝတ်ထုဆိုတခြားပေါင်းကြည့်နေတော့လုံးသွားပြောတာစကုကိုဝတ်ထုလို့မတုံးတကယ်စကုကလည်းဝတ်ထုပါပဲစကုဝတ်ထုသောတာဝတ္ထုကာနာဝတ္ထုဇေမဝတ္ထုကာယဝတ္ထုဟရိယဝတ္ထုပါပဲ။ဒါမဲ့စကုကြတော့ရိုးရိုးစကုလည်းတုံးလိုက်တယ်။သောတာကာနာဇေဝကာယ။ဒါကြတော့ဝတ္ထုဒပြောပြရမလားနောက်ဆက်ဒီရှိမှာခဏရှိတာဒူပိတဲ့မခံနိုင်သွားတာပေါ့လေနော်တာကြီးစဉ်လုံးချင်းဖြစ်နေရလေကိုကိုဒေါသတရှိရှိမှလည်းမသိဘူးအာဒီမခံနိုင်ဒီမခံနိုင်မှလည်းမသိဘူးအာနည်းနည်းလေးနိုင်ကြလေရတော့နေတာတော့ဆာဆာချင်းဆိုမှုတလူပေါ့နော်နောက်ကြတော့ပြောလာအခုလည်းဒီတိုင်းပဲအာဟံကိုကြာနာသူပြက်လိုက်ကိုပြင်းလိုက်ကိုပြင်းလိုက်ပြင်းလိုက်ရူစတာပါလောက်လဲရတာ
တော်သေးတာပေါ့မြင်မြင်ဆက်ဆံရသွားလို့နော်ဒီလိုပဲဟုတ်ပြီဦးဇင်းခန္ဓာကိုပြောနေတာပေါ့နော်ခန္ဓာပြောပြီဆိုရင်31ပုံတော့အတူတူပဲအခု80ပါဝါပုံပါဝါအခုဝတ္ထုဓာတကပေါ့နော်ဝတ္ထုဓာတကဆိုတာနှလုံးသားကိုပြောတာပဲသူလည်းပဲသူဖွဲ့စင်နေသူနေတာနေတာမဟုတ်လို့ရှင်သန်နေတာပဲလေဒုတ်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 နဲ့နော်ခုံနေတာပဲဘာဖြစ်လို့ခုံတာလဲဇီဝိတာသက်ရှင်လို့ပေါ့မရှင်ဘလို့တော့ခုံမှာတော့နော်ဒါကြောင့်သူလည်းဒါတကပဲဝတ္ထုဟရိယတခုထက်လာအာဝိနေဘောကရော10ပါဇီဝရယုတ်တပါဇီဝရမထင်တော့အသက်တည်နေမှာเนาะဇီဝရထက်လာအဲ့ဆိုရင်ကိုဘဖြစ်သွားပြီဟရိယထက်လိုက်တော့10ပါအဲ့ဒါဟရိယထက်လိုက်တော့နာမည်ပြောင်းသွားတယ်ဝတ္ထုဒါတကကလတ်တဲ့ဒါဆိုခန္ဓာမှာတော်တော်ပြည့်စုံသွားပြီဟုတ်ပြီเนาะအခုဆိုရင်10ခုရှိသွားပြီဥစဉ်မှာဆိုရင်10ခုအပြေဝါမရှိဘူးခုနှစ်ခုပဲရှိလိမ့်မယ်။ယောက်ျားသည်အဋ္ဌိဘာဝမရှိဘူးအဋ္ဌိဘာဝသည်ပုံဘာဝမရှိဘူးအဲဆိုရင်ဆင်းတို့ပတာရ၅ပါးဘာဝရုပ်တစ်ပါးပဲယူနော်ပြီးရင်ဝတ္ထုရုပ်တစ်ပါးအဲဆိုခုနှစ်ပါးခုနှစ်ပါးဆိုရုပ်က80ရှိနေပြီ။အောက်ပင်ကရုပ်80ဆင်းတို့အားလုံး80ရှိတယ်။ဒါကြောင့်မပြောဆိုခက်တယ်နဲ့တူပါရဲ့ခွန်းစဲငါတို့ငါလုံးငါလုံးချင်လုံးမယ်ဆိုတာမျိုးပေါ့နော်။ဒါဆိုစဉ်းစားကြည့်မျက်စိနားနဲ့ကောင်ရှာကိုလုံးတာအလုံးလုံးတာတူလားဆိုတော့မတူဘူး။မျက်စိကမြင်စိတ်နဲ့နားကကြားစိတ်တွေနှာခေါင်းကနားရတဲ့စိတ်တွေပါးစပ်ကရှာကစားသည့်စိတ်တွေကိုကထိသည့်စိတ်တွေလုံးသားကတွေးသည့်စိတ်တွေဒါရုံနဲ့နံကိုသူကလစ်လုတ်ပြီးသားအရန်ကာရောသူကလှုပ်ထားတာမဟုတ်ဘူး။နောင်သားမရှိဘူးဆိုတော့ဘလိုလိုစိတ်ရှိမှာတော့ပယ်စားဩကာရဘုံသားပြောတာနော်ခဏရစတောကာရဘုံသားရှင်မနန္တိတန်ရှိတာကြတော့ဘလိုလုပ်မလဲလာဟုတ်မှာအခုကယုတ်ကိုပြောနေတာနော်နံကိုပြောတာမဟုတ်ယုတ်နဲ့သွားတဲ့တရဝါယုတ်နဲ့ပတ်သက်ပြည့်ပြည့်စုံရှိဖို့လိုတယ်အခုယုတ်နဲ့ပတ်သက်တဲ့တရဝါမရှိမရှိမမြင်ဘူးပေါ့နားမရှိမကြားဘူးပေါ့ယုတ်နဲ့ပတ်သက်တာကိုနန္တိတန်ဆိုမြင်စရာလည်းမလိုကြားစရာလည်းမလိုဒါကြောင့်ဖျားလောင်းဘွားတော်ကဆရာတင်ခဲ့တယ်ဆရာနေရဘုရားဖြစ်တဲ့ခါမှာယေရှုဆက်ဖို့တည်လိုက်တယ်။တွားပြီတွားရှာပြီဘာဖြစ်လို့လဲမျက်စိနားနှကောင်ရှာကိုမရှိဘူးစိတ်ပဲရှိတယ်။အဲ့ဒါရုပ်မရှိတော့မျက်စိဆိုရင်မြင်ရမယ်နားဆိုရင်ကြားရမယ်။ဒီနားကိုမှီပြီးမှသောတာတတကကလတ်ကိုမှီပြီးမှအသံကိုကြားတာအသံကြားရမှာဖြစ်တယ်စကုဝိညာဉ်သောတာဝိညာဉ်စိတ်ဆိုဖြစ်တာ။သောတာဝိညာဉ်စိတ်ဖြစ်မှာဝှထောဇောဇောရှိတယ်မှလား feel ခံစားတတ်တာဟုတ်ပြန်ဒါပေမဲ့သူတို့ကကြားနိုင်စွမ်းမရှိတော့အရိယာမဖြစ်တော့တာဆုံးရှုံးတာပဲနော်ဦးဇင်းတို့ကရုပ်ရှိတဲ့သူကမဟုတ်လို့ရုပ်ကြောင့်ပြောနေတာနောက်ဆုံးတစ်ခုကျန်တယ်သူကြတော့ဇေဝိတာနဝကကလပ်လို့သူကသုံးတယ်ဇေဝိတာနဝကကလပ်ဒါဥစ္စာလိုတွေမဟုတ်ဘူးဒါအတညာတပုံသားအတညာတပုံသားရုပ်ရှိတာကိုဗျာရုပ်တဲ့ယုံတဲ့မှာဇီဝတာပါပိတာနော်ဇီဝတာပါပိတာဝထုတတကမှာလည်းဇီဝတာပါတယ်ပုံပေါင်းမှာလည်းဇီဝတာပါတယ်အဋ္ဌိပါမှာလည်းဇီဝတာပါတယ် enough လေတော်ပြီဘောမေစီအသက်ရှင်နေရင်မြင်မှာပဲနော်အသက်ရှင်နေကြားမှာပဲလေအသက်ရှင်ဆိုအသက်ရှိတာကိုဗျာအသက်ရှိတော့အသက်ရှင်တဲ့အခါမှာအသည့်ကိုရှားတာလွယ်ကူတာကိုနောက်ဆုံးဇီဝတ္တနောကကလပ်ဘာလာလောက်တာတော့ကံကြောင့်ဖြစ်တဲ့ရုပ်ကိုပိုင်ဆိုင်တဲ့သရဝါကိုရှာကြည့်တဲ့အခါမှာဦးဇင်းတို့ကပင်စားဥက္ကရာပုံသားဖြစ်တဲ့တွေ့ရုပ်တစ်ပါးပါတယ်လေနံလေးပါးပါတယ်လေဧကဥက္ကရာပုံသားနံလေးပါးမရှိဘူးရုပ်တစ်ပါးပဲရှိတယ်ဒါဆိုသူတို့ရုပ်ကသေနေလားလို့မေးစရာတို့တို့ထူးထူးဆန်းဆန်းလေဗျာဒီအာတညာတပုံရောက်တဲ့ပုံကိုတွေ့ရဲ့အချင်းကြီးဟာလူပြင်းမှာတည်သွားတဲ့ပုံစံကိုမိပြီးတော့အဲ့ဒီမှာဖြစ်တာတဲ့။သူကရူပပစ္စမေဇံရထားဖို့လိုသေးတယ်။ရူပပစ္စမေဇံရပြီးတဲ့အခါမှာဒီစိတ်တန်းဒီစိတ်တန်းစိတ်ဟာတိတ်ယွန်စရာကောင်းတာပဲ။လောဘဆိုတာစိတ်ပဲ၊ဒေါသဆိုတာစိတ်ပဲ၊မောဟဆိုတာစိတ်ပဲ။အဲ့ဒီလောဘဒေါသမောဟဆိုတဲ့စိတ်ကြီးရှိနေသေးတဲ့၍ရုပ်ကတော့မလုပ်ချင်တဲ့လောရမယ်၊မပြောချင်တဲ့ပြောရမယ်။အေးဟုတ်ပြီရုပ်ဟာအဓိကတရားခံမဟုတ်ဘူးပဲနာကအဓိကတရားခံအဲ့ဒါကြောင့်သူကပစ္စမေဇံရပြီတဲ့နောက်မှာစိတ်ကိုမုန်းတာစိတ်ကိုမုန်းတာပါရတယ်ရုပ်ပဲရတာလေအခုတင်တာစိတ်ပိုင်းမှာမဟုတ်ဘူးနဲ့ရုပ်ပိုင်းလေးပြ
ရုပ်ပိုင်းတင်တဲ့ဆိုတော့ရုပ်ရှိတဲ့သရဝအကြောင်းအကုန်ပါမှာပေါ့ဟုတ်တယ်မလားအဲ့ကြောင့်ပင်စဝဂါရရဲ့ဧကဝဂါရရဲ့ပင်စဝဂါရကခန္ဓာ၅ပါးရှိတယ်ခန္ဓာ၅ပါးမှာရူပခန္ဓာပါပြီးသားဧကဝဂါရကသိကြတယ်သူကရူပခန္ဓာတစ်ပါးပဲရှိတယ်ဒါဆိုရင်ရူပခန္ဓာတစ်ပါးတည်းရှိတယ်အာသညာတပ်အဲ့တော့ကြာနော်ဦးဇင်းတို့စံတတ်တာစံတတ်တာပြောတော့ယုံနံနားလဲပြီးတော့လောဘဒေါသမောဟကင်းအောင်လုပ်တဲ့ဆိုတဲ့ပုဂ္ဂိုလ်တွေတို့ကတော့စံသာအောင်မှာပါလေဆိုပြီးတော့လေပုံစံစုံနဲ့ဆက်ကစံတတ်တာတစ်မျိုးလူဝစံတတ်တာတစ်မျိုးဒီလိုချိန်နေကြတဲ့ခါတောင်မှအသိဉာဏ်မရဘဲနဲ့လေနောက်ထပ်ဒုက္ခလိုချင်တယ်ဆိုတော့တော်တော်လေးကိုမိုင်းမဲတယ်လို့ပြောတော့ရတယ်အဲကြောင့်ကံကိုလည်းကောင်းအောင်လုပ်ပါပြန်ကံပြောင်းတယ်လို့ပါကံပြောင်းတယ်လို့ပါတာမန်ကံနဲ့တော့မသွားနဲ့တော့ပြုအနောက်ရှက်ဆိုအမြဲတမ်းတွေ့ရမယ်နော်ဘာဖြစ်လို့နောက်ရှက်တွေ့တယ်ဆိုရင်သိရောပေါ့နော်အခုဆိုရင်မမြဲတာရင်တွန်ဆုံတွန်ဆုံလောက်တာကုသိုလ်ဆိုတဲ့မမြဲဘူးပြီးတော့လုပ်တဲ့ခါမှလည်းတွန်ဆုံတွန်ဆုံအလုံးလိုက်နားလိုက်အမမကောင်းပါဘူးလေလုံးမှာပါလေအဲ့ဒါအခုလိုမျိုးအကျိုးပေးတယ်ကြုံတတ်တယ်ပေါ့နော်ဟုတ်ပြီအခုဇီဝိတာနဝကကလတ်သူကနဝကဆိုကိုးပဲလေဟုတ်တာပေါ့အဝိနေဘောကရောရှစ်ပါးထက်ကိုဇီဝိတာတစ်ပါးထက်လိုက်ကိုးပြေသွားတာဟုတ်အဲ့ဆိုတော့ဗျာအတ္တညာတပုံသွားတယ်ကြည့်လိုက်ရင်တစ်တုံးလိုပဲတင်ကုန်းလိုပဲဒါမှတင်ကုန်းကအသက်မရှိဘူးထင်ခွဲပြီးတော့မီးဆိုင်လို့ရတယ်ဒီအသညာသပုံသားကြတော့တစ်တုံးလို့မဟုတ်ဘူးအသက်ရှိတယ်ထူးထူးဆန်းဆန်းတော့အသက်ရှိတယ်ကုန်မာဖြစ်တဲ့လူတွေလိုပေါ့ဗျာကုန်မာဖြစ်တဲ့လူကြတော့နန်းရှိသေးတယ်ဗျာနန်းရှိတာမို့လို့သူမှခံစားမှုလေးပါလေရှိတာပေါ့နော်ပုံမှန်ကြတော့ခံစားမှုလုံးဝမရှိဘူးဒါပေမဲ့ဗျာလူသေးလူပါပဲတဲ့ပုတ်တော့မပုတ်ဘူးနော်ဘလောက်ကဘာ900တိတိဒီတိုင်းပဲနေနေတာအေးလေသူကဒီစိတ်ကိုမုံတာတော့ဒီစိတ်နဲ့ဘာအလုံးမှမလုပ်ချင်တာလေအဲ့ဆိုအဲ့နေပေါ့အဲ့တက်တက်လို့အေးပြင်သေးဟုတ်ပြီနော်ဒါဆိုစွန့်တော့စုစုပေါင်းကိုကိုရှည်သွားပြီဒါကံမဇ္ဇဂလကိုစီလို့ခေါ်ပါတယ်ကံကြောင့်ဖြစ်တဲ့ယုတ်ကလကိုစီဦးဇင်းတို့မှာရှိတာကိုကြည့်ဦးဇင်းတို့မှာရှိတာကเนาะအများကြီးတော့မရှိဘူးဦးဇင်းတို့မှာကသကုသောတာဂါနာစေဝါကာယအဲ့ဒီနဲ့ဘာဝတော့အပြောင်းလဲရှိတယ်เนาะထရိယသာသကကလတာဝတ္ထုလို့သူသုံးမယ်ဒါအပြောင်းလဲမရှိဘူးယောက်ျားမိန်းမမမျက်စိနှာနှာခေါင်ရှာကိုပါတယ်အပြင်နှလုံးသားပါတာကြီးပဲဒါမဲ့သူတို့ရဲ့အပြုမူအမူအရာအနေထံပြောင်းလဲသွားတာဒီတခြားကြောင့်မဟုတ်ဘူးအဲ့ဒီဘာဝသမောပုံဘာဝကြောင့်အဲ့ဒါကြောင့်လူတွေကိုယောက်ျားပဲမိန်းမပဲလို့ခွဲခြားလိုက်တာမွေးတံနဲ့ပြောတယ်လေအေးယောက်ျားလေးမွေးတယ်အေးမပါပါပြီသားပါပြီသားမိုးတံကိုမတူအေးဒါပဲအဲ့ဒါဘယ်လိုခွဲပြီးလဲဆိုရင်အဋ္ဌိဘာဝပုံဘာဝဒါဆိုတစ်ခုတော့ခုဦးဇင်းနေပြောမယ်ဆိုတော့ပုံဘာဝနာတကပုံရှိတာကကံကြောင့်ဖြစ်တဲ့ကလကကိုစီရှိတယ်ဦးဇင်းကကိုစီရှိတဲ့မှာဇီဝရဏကကလဦးဇင်းမှာရစေအကြောင်းမရှိဘူးဒါပင်စာဝောကာရကိုရည်ရတာပင်စာဩဧကဝောကာရအတ္တညတ္တကိုရည်ရတာအာတိညာတ္တကိုရည်ရတာဒါဆိုဒါဟာဦးဇင်းတို့နဲ့မဆိုင်ဘူးပြီးတော့ယောက်ျားဆိုရင်အဋ္ဌိဘာဝနဲ့မဆိုင်မိန်းမဆိုရင်ပုံဘာဝနဲ့မဆိုင်ဘူးဒါကြောင့်ယောက်ျားကြီးမိန်းမကြီးပုံစံကိုမတူတာနေတာထိုင်တာသွားတာလာတာစတာတော့တာဒါပေမဲ့မြင်နိုင်ရင်တူတူပဲခံစားနိုင်ရင်မတူဘူးမြင်နိုင်ရင်တူတယ်ဘာတူလို့စကုတ်တူလို့ကြားနိုင်ရင်တူတယ်
နည်းနည်းပိုပိုလေးပြန်လို့နည်းနည်းမြင်နိုင်ရင်တူတယ်ဒါပေမဲ့ခံစားနိုင်ရင်မတူပါกว่าလို့အဋ္ဌိဘာဝပုံဘာဝกว่าလို့အာအမျိုးသမီးဆိုဘိုးကြီးခံစားတတ်တယ်တဲ့အမျိုးသားကပ်ပုတ်ပေါ့အာဒါလေးများဘုရင်လူစပုံပုံရပိုဆိုးသေးတယ်ဗျဝိညာဏမရှိဘူးပြောတာမဟုတ်ဘူးဝိညာဏရှိတယ်ကြောက်ကြလဲဖြစ်နေတာယင်ဘုံလည်းဖြစ်နေတာဆိုပြပြီအာရအော်ပြီးပြီဒါပဲအာတနုံနုံနဲ့လေပွားစီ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 လောက်တတ်တာဘယ်လာတဲ့ထင်လို့တော့အဋ္ဌိဘာဝလာတာသူလည်းမလုပ်ချင်ဘူးပွားစီပွားစီတာဒါကြောင့်မို့ဟာတာရှိတယ်မလားယောက်ျားနဲ့မိန်းမဝန်ခံတာလေအမားကိုဝန်ခံတာယောက်ျားတော့ရှင်းတယ်သူကဆရာလေးနဲ့ပြတာလေမားတယ်သူကဟုတ်ဟုတ်ကြမားတယ်ပေါ့ဟုတ်ပြီမားတယ်ပြီးရင်ဝန်ခံတယ်ဒဲပဲအဋ္ဌိဘာဝနဲ့ပုံမှားဝပြပြတာအဲမြို့သမီးကြတော့မားတယ်အဲရစ်တာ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 ပြီးမှဝန်ခံတာပါကွာအဋ္ဌိဘာဝပုံမှားဝပါတယ်သူလည်းမလုပ်ချင်ဘူးဒါကြီးကိုဒါပေမဲ့သူ့သဘာဝကလုံနေမိတာမျိုးအဲ့ဒါကိုဆိုနားလည်ဖို့လိုသွားတာပေါ့ဩဒါကံကြောင့်ဖြစ်တာပဲနော်သဘောပေါက်တော့ပေါ့ဒါဆိုဆိုတော့ကမ္မဇကလံကိုစီຢ່າသွားပြီဒါတွေရောချက်ထားပါချက်ထားဆိုမြင်မြတ်မှုပါဦးမျက်စိနားနှာခေါင်ရှာကိုကိုကိုထောက်ကြည့်ပေါ့မျက်စိနားနှာခေါင်ရှာကိုယောက်ျားမိန်းမပြီးရင်နှလုံးသားအတဲ့အာလုံးကိုကိုရှိတာမှန်တယ်ဒါပေမဲ့ရုပ်ပေါင်းကြည့်မယ်ဆိုရင်89ပဲရှိမှာ89ပဲရှိမှာပေါ့189ကိုကတခုနော်ကမ္မဇကလံကံကြောင့်ဖြစ်တဲ့ရုပ်ကိုကိုရှိပါတယ်တဲ့အဲ့ဒါတခြားကြောင့်ဖြစ်တာမဟုတ်ကံကြောင့်ဖြစ်တယ်ဆိုတာကိုသူကပြထားတာဒါကြောင့်မျက်စိရမျက်စိလို့နေတယ်သူ့လောက်ကမြင်ပေးဖို့ပဲကြဘုသူမတော့ဘူးနားကနားလုံးနေတယ်သူ့လောက်ကကြပေးဖို့ပဲမြင်ဖို့ကြံတာဘာမှမလုပ်နှာခေါင်းကအနံ့ရဖို့အတွက်တစ္ဆက်ကရတာတိဖို့အတွက်ခန္ဓာကိုယ်တော့ထိတာတိဖို့အတွက်ဒါကြောင့်မို့ခန္ဓာကိုယ်မှာတော်တော်ထူးထူးဆန်းဆန်းဒီခန္ဓာကိုယ်ကကြံတာတသက်မဟုတ်ဘူးထိတဲ့နေအားလုံးတည်တယ်ကာဘဒရာကခန္ဓာကိုယ်ခုလုံးနေတယ်ဆိုတော့ပြောခဲ့ပြီးပြီလေဘောပဒရာဇိဝိဒဒုက္ခသွေးသက်ချေအစောကာယရှိတဲ့မြတ်မောချအနှံ့နေဆိုတော့သူကတကောလုံးနေတာကာကာယပဒါရရုပ်ကထူဆန်းတာเนาะဒါကြောင့်မိုးစွန်းတို့ခေါင်းထီလဲទីတယ်နရွက်ထီလဲទីတယ်နှာခေါင်းထီလဲទីတယ်နှာခေါင်းထီတာဂန္ဓာထီတာမဟုတ်ဘူးเนาะဂန္ဓာပဒါရထီတာမဟုတ်ဂန္ဓာပဒါရထီခြင်းတယ်ဆိုနှာခေါင်းနဲ့ထိုးထမှာရပါဟုတ်ပြီဦးစွန်းတို့နှာခေါင်းထီလဲទីတယ်နှာခေါင်းထီတဲ့ဆိုတာကဇင်ဝဒါရထီတာမဟုတ်ဘူးဇင်ဝဒါရထီခြင်းထီခြင်းတယ်ဆိုရင်ပြောက်တို့မှာရဒါမဲ့ကြံတာပါလေကာယပဒါရကြီးပဲဘာဖြစ်လို့ကာဘဒရကဒီလောက်နေကြတာတော့ပြောခဲ့ပြီးသားပဲလေမျက်စိနားနှာခေါင်းရှာကြတော့သူ့နေရာမှာသူပုံဆိုးတာကာဘဒရကြတော့အကုန်လုံးဒါကြောင့်မို့ပြောခဲ့ပြီးသားဘောပတာရာဇီဝိတာတောကသွေးသက်ချေအစိုးကာယရှိသမြတ်မောချာအနှံ့ဒီတာဘောဘာဝပြောတာအဋ္ဌိဘာဝပုံဘာဝဒါကြောင့်မို့ယောက်ျားရဲ့အသားရည်မိန်းမရဲ့အသားရည်ခေါင်းကစားအခြေဆုံးတူလက်သက်ကြီးလားခြေသက်ကြီးလားမတူဆယ်ပင်ကြီးလားမတူမွေးရင်ကြီးလားမတူနှက်ခမ်းမွေးကြီးလားမင်းမွေးကြီးလားအိုးဘာမှမတူတာကန့်ကြီးဘာဖြစ်လို့ပြောပြီးသားသူအစိုးကာယရှိတဲ့မြတ်ခန္ဓာကိုယ်အစိုးရှိတဲ့နေရာတိုင်းမတူနေမယ်ဒါကြောင့်ဘောဆိုဘာဝါရောနှစ်ခုပြောတာအဋ္ဌိဘာဝပုံဘာဝယောက်ျားနဲ့မိန်းမလုံးဝမတူပါတကူလုံးเนาะတ
တနည်းနှစ်နည်းကြည့်ပြီးတော့ယောက်ျားမိန်းမဆုံးဖြတ်တာမဟုတ်ဘူးပြီးတော့ပတာရပတာရဆိုကာယပတာရပြောတာခန္ဓာကိုယ်ထိမှန်သိတယ်ဆိုတာသူလည်းပဲဆိုကားရှိတဲ့မြာမူချနှံ့နေတဲ့ကြိုက်တဲ့နေရာကိုကြည်လိုက်ကြိုက်တဲ့နေရာထိလိုက်ထိတဲ့နေရာသိနေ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 ဆိုတာတခြားကြောင့်မဟုတ်အဲကာယပတာရထိမှန်ဘာကြောင့်သိတာလဲကာယပတာရရှိလို့ပေါ့ပြီးတော့ဇီဝိတာတဲ့ဇီဝိတာဆိုအသက်အသက်ရှိတယ်ဆိုတာလေထိရင်သာတော့သိတယ်အဲ့လိုနဲ့ကြိုက်တဲ့နေရာထိုးကြည့်လိုက်မနာနဲ့နဲ့မရှိဘူးတကုံလုံးနာတယ်ဒါပေမဲ့ထူဆန်းတာကအောစရာပေါ့နော်ဥစဉ်လိုအနာကြီးယောဂဖြစ်တဲ့ပုံကိုရှိမယ်လက်အနာကြီးယောဂဖြစ်တဲ့ပေါ့ဖြစ်သလောက်ကွက်ပြီးတော့ဇီရယောတည်သွားတာဇီရတည်သွားရင်ဟိုထုံမှန်းမသိတော့ဘူးပြီးရောပြည့်စည်သွားတာကိုဒီတိုင်းပဲလက်ပြတ်သွားတယ်ဥစဉ်လိုလက်ပြတ်သွားတယ်မပြတ်ခင်ဆက်နေတဲ့ခါသူကကလပ်ကိုဆက်နေတော့သူကဆိုင်တယ်လေဒီကလပ်ကထွက်သွားပြီဆိုသူနဲ့ဘာမှမဆိုင်တော့ဘူးဟာလက်ပြတ်သွားတယ်အိုးဆိုလက်ပြတ်ရဘွားပဲပြတ်တော့မလို့လို့ဘာလို့လို့ဟာလက်ကခုပြီးရောနေသားကြတော့တော့လေအေးဆေးပါဘာဖြစ်သွားဘာမှမဖြစ်ဘူးအောစရာနော်ဒါစီဝိတပြီးတော့တုတ်ကစပန်ဒါဗင်ဒါဒီလောက်တော့သိမှာပါနော်ပြီးတော့သွေးသွေးရလဲဒီလိုလုံးကြိုက်တဲ့နေရာထောက်ကြည့်လိုက်ပြန်သွေးထုတ်ထွက်တယ်နားလေရမဖောက်ရတဲ့ကြိုက်ကြဖောက်ဖောက်မှာပဲသူရသူကတကုံလုံးနေတာကိုပြီးတော့သဲကြည့်တယ်နော်အဲ့ဒါခန္ဓာကိုယ်တစ်ခုလုံးမှာအနှံ့နေတာအခုဘာဝယုံနဲ့ပတာရယုံပြောတာကိုအခုကြည့်လေဘာဝယုံနဲ့ပတာရယုံမှန်အဲ့ဒီဘာဝပုံဘာဝတကုံလုံးရှိတယ်ပြီးတော့ကာယပတာရတကုံလုံးရှိတယ်နော်အဲ့ကြောင့်သူတို့ကအရာကျဲတယ်အဲ့ဒါကိုဟာမျက်စိကြတော့နည်းနည်းပေးပြီးကာယကြတော့အများကြီးယူတယ်ကံကိုလှုပ်ထားတာမဟုတ်ဘူးကံလှုပ်ထားတာဒါကြောင့်ကံပေးထားတာကြတော့ဆိုတော့ဘယ်သူမှမမြင်ဘူးအကိုကိုယူတယ်ဆိုရင်နင်းကြတော့နေတယ်ငါကြတော့မြားတယ်ငါကြတော့မြားတယ်နင်းကြတော့လက်အကိုဖြစ်ကုန်ရောရှုပ်ကုန်တာလေအဲ့ကြောင့်ကံအတိုင်းကံမပကာတချို့အသက်တို့တယ်တချို့အသက်ရှိတယ်ဇီဝိတလေးကံပဲအဲ့ဒီစလေးကိုပုံသေးထက်တာဘာမှဆိုဖြစ်လာနိုင်လို့ကံမသက်ကပဲအကံပဲဆိုပြီးတော့အိမ်ဘောတော့သွားမခုံချနိုင်တော့အဲ့ဒါတုံးတယ်ပေါ့လေရှင်းနေတော့သိမှာပါနော်ယုံပါဖတ်ပါတတ်နေသလောက်ကြံစားပါအဲ့ဒီကြားထက်ကတခုဖြစ်သွားရင်တော့ဘာမှမတတ်နိုင်ဘူးဒါအကံပဲအဲ့ဒီအဖြစ်ကိုဆိုတော့လက်ခံနိုင်စူးစမ်းတာ။ဘာဖြစ်လို့ဆိုတော့မခံနိုင်ဘူးဆိုတဲ့စကားရဲ့နောက်မှာဝိညာဉ်ပစ္စယတဏ္ဍတဏ္ဍပစ္စယဥပါဒါနဲ့ဥပါဒါပစ္စယဘောဆိုတာလာတာ။ဘသူတွေပါလောက်တယ်ပြောပြောသူတို့သူလုံးသူကံကိုလုံးရင်ကိုကံတန်စရီကိုထိုင်ကြည့်နေရမှာတချို့ကိစ္စထိုင်ကြည့်ရတယ်တချို့ကိစ္စဝင်ရောရတယ်။အခုဘုံကြီးနေနေဆိုရင်ဘာမှဝင်ရောက်လို့မရဘူး။တချို့ကဒီတိုင်းနေလို့တယ်ဒီတိုင်းနေလို့နေရမှာတော့ကိုယ်ရလည်းဝင်ရောလို့မရဘူးတတ်တာဖြတ်တာလည်းဝင်ရောလို့မရဘူးထောက်ခံတယ်ဆိုတော့အမှားတစ်ခုမရဘူးအုံးကြီးဘူးအဲ့ဒါကိုတချို့ကအားမရဘူးရှင်ပြားတို့ကရှင်ပြားတို့မို့လို့ဘူးဒီလိုနေပြရတာပါဗျာရောက်ခွင့်မရှိပါဘူးအခုဥစဉ်တို့နားလောင်သင်ပေးတယ်သိအောင်လုပ်ပေးတယ်ခံနိုင်ရှိအောင်ကြိုးစားထားကြနော်အဲ့ဒါခန္ဓာကိုယ်တစ်ခုမှာမျက်စိနားနှာခေါင်းရှာကိုယ်လုံးသားတော့ဒါလူတိုင်းမှာပါတယ်။ဘာကွာသွားမလဲ?အဋ္ဌိဘာဝသမောပုံဘာဝ။အဋ္ဌိဘာဝဆိုရင်အမျိုးသမီး။ပုံဘာဝဆိုရင်အမျိုးသား။ခွေလည်းဒီတိုင်းပဲ။ဝေထီဝေမာ။ဒါအပြုတ်မှုလုံးဝမတူဘူး။အနေထိုင်မတူဘူး။အသွာလာမတူဘူး။ကြည့်ကြည့်လိုက်။ကြိုက်တဲ့ကောင်ကိုကြည့်။ကံခွဲခြားတာပြီးသား။ဟုတ်ပြီနော်။ပြီးတော့ဇီဝိတာ။အာလုံးကံစားကလတ်ကိုယ်စီဒါကိုရုံးတဲ့ပုံကိုပြောမယ်ဆိုရင်တာရာယုတ်ပါဘာဝါယုတ်နဲ့ပါခရိယာယုတ်တပါဇီဝိတာယုတ်တပါရပြီလေနောက်ထပ်ကျန်တာကစေတစာရှိမယ်ပုဒုစာရှိမယ်အာဟာရစာရှိမယ်စိတ်ကြောင့်ဖြစ်တဲ့ဖွယ်စည်းလေးရှိတယ်ပုဒုကြောင့်ဖြစ်တဲ့ဖွယ်စည်းရှိတယ်အာဟာရကြောင့်ဖြစ်တဲ့ဖွယ်စည်းရှိတယ်
အခုကကံအကြဖြစ်တဲ့ဖွဲ့စီ तू ကမိန်းပဲသူ့ကိုမိပြီးမှကြံတဲ့စိတ်ဟုတို့အာဟာရဆိုတာဖြစ်တာအဲ့ဒါကြောင့်ကိုယ်ကံကိုပြင်ထားကြကိုယ်ကံကိုပြင်ထားကြသူများကံကိုပြင်ပေးခြင်းတယ်သူ့ကိုယ်နဲ့ပြင်ခြင်းစိတ်မရှိရင်တော့ကံသက်ကံနော်အရာရာကိုယ်သဘောတိုင်းမဖြစ်ပါဘူးရူပံဘိက္ခုအနတ္တရုပ်မှတ်တယ်မြတ်အနတ္တရတဲ့ဝေဒနာဘိက္ခဝေအနတ္တပဲရုပ်လည်းအနတ္တဝေဒနာလည်းအနတ္တခန္ဓာ၅ပါးဆိုအနတ္တသူသဘောသူဆောင်နေတယ်မြင်တတ်နိုင်ဘူးမျက်စိကမြင်အောင်သူလုပ်တယ်တသူသဘောသူဆောင်တာဘာဖြစ်လို့ငါမြင်တယ်သူပြောတာလဲအဲ့ဒါအတ္တဝင်တာအနတ္တအတ္တထင်ရင်အပယ်ကျတော့အနတ္တအနတ္တမြင်အပယ်လွတ်တဲ့ပြင်တန္တရာလွတ်တာမျိုးအဲ့ဒါအသိအောင်ဆိုတော့သင်ရတာကိုဒီတိုင်းပဲနာနာသူ့လို့ကကြားမှာပဲမကြားနဲ့ပြောလို့ဘာဖြစ်လို့အနတ္တဒါမှဥစ္စေတော်ကအတ္တငါနာငါကြားချက်ငါကြားမှာပေါ့နင့်တို့ပြင်ပြောလေဟာသူပြောချင်တယ်ပြောတာတကယ်ရဘာဖြစ်လို့ငါကြက်တာပြောပြရမှာလဲဩဥစ္စေတော်လေအနတ္တအတ္တထင်တာမျိုးအဲကြောင့်ဝေဒနာသင်ညာသင်္ခါရဝိညာဉ်ခေါ်တဲ့နတ်တရားပြောပြောရုပ်ခေါ်တဲ့ယုတ်တရားဆိုဆိုအတ္တငါမဟုတ်ပါဘူးအနတ္တကံဖန်တီးရတဲ့အရာတရားအရာတွေပါနော်ပြီးတော့နန်းဆိုရင်တော့အဝိဇ္ဇာဖန်တီးတယ်ပေါ့နော်ယုတ်ကကံဖန်တီးတာအဝိဇ္ဇာပိစယသင်္ခါရချိလိုက်နော်နန်းတရားဒီကဖန်တီးသူပါအဝိဇ္ဇာယုတ်ကိုကြတော့ကံတရားဖန်တီးပေးလိုက်တယ်ကံကဘယ်သူအောက်မှာရှိတယ်အဝိဇ္ဇာအောက်မှာရှိတာဟုတ်တယ်လေအဝိဇ္ဇာပိစယသင်္ခါရသင်္ခါရကံကိုဒါကြောင့်မူရင်းပြန်ကြည့်မယ်ဆိုရင်တော့အဝိဇ္ဇာဖန်တီးထားတဲ့အရာတွေကြည့်ပါပဲ။အဲဒါကြောင့်သူဖန်တီးတာလည်းမဟုတ်ငါဖန်တီးတာလည်းမဟုတ်ဘူး။သူ့လိုလည်းလဲဆက်မလို့ငါလိုလည်းလဲဆက်မလို့။ဒါမဲ့သိပြီးတော့ရုပ်ကိုရုပ်လို့သိ၊နာမ်ကိုနာမ်လို့သိပြီးတော့လွတ်အောင်သာကြိုးစားပြီးတော့အခုဆိုရင်ခန္ဓာမှာဘာကြံသိတော့ငါနဲ့ပါဆိုင်တာပါရှိသေးတယ်။ငါနဲ့ဆိုင်တာပါရှိသေးတယ်။မရှိတော့ဘူး။မျက်စိနဲ့ဆန္ဒရှိမယ်၊နားနဲ့ဆန္ဒရှိမယ်၊နှာခေါင်းနဲ့ဆန္ဒရှိမယ်၊ကိုယ်နဲ့ဆန္ဒရှိမယ်အဲ့ဒီဘာဝနဲ့ဆန္ဒရှိမယ်ပုံဘဝနဲ့ဆန္ဒရှိမယ်နှုံသားနဲ့ဆန္ဒရှိမယ်ပမာလဲမှာ။အော်ရုပ်တော်တော်ကွယ်သွားတာပဲ။ဟောမျက်စိနဲ့ဆန္ဒဆိုရင်စကုရှိတာပဲ။စကုရဲ့အောင်ရောကရှစ်ပါးရဲ့ဇီဝိတရဲ့ပမာလဲငါ။နားလဲဒီတိုင်းပဲစကုရှိတာပဲပမာလဲငါ။အော်ရူပပရိစ္ဆေဒါဆိုတာဒါကိုပြောတာပေါ့။ရုပ်ကွယ်သွားတာပေါ့နော်သဘောပေါက်လာပါပြီနော်ဒါဆိုရင်ကံကြောင့်ဖြစ်တဲ့ကလပ်ကိုကံစားကလပ်အားလုံးစုပေါင်းကိုးစီရသွားပါပြီဒီနေ့ကိုးစီပြီးတာပေါ့နော်လွယ်လွယ်လေးအားလုံးကိုးဖို့ဒီလိုတော့ရပါတယ်ဗျကလေးတွေမှမဟုတ်တော့တာနော်ကိုးစီကြောင့်ကလေးတွေကတော့တင်ရခက်ခက်မှာကလေးတွေကတင်ရခက်တယ်လူကြီးတွေကပြောရခက်တယ်ဟုတ်တယ်မတူဘူးကလေးရပြောရလွယ်တယ်သင်ရခက်တယ်ဘယ်လောက်တည်တည်နားလဲခြင်းမှနားလဲမယ်ဒါမဲ့ဒါမလို့ဆိုဒါမလို့ဒါလို့ဆိုရင်ဒါလို့လူကြီးတယ်မဟုတ်ဘူးသင်ရလွယ်တယ်သင်လိုက်နားလေတယ်ပြောရခက်တာမလို့ဆိုရင်လုပ်တယ်နော်မတူဘူးတော့လူကြီးနဲ့ကလေးအောက်ပင်နော်ဒါဆိုရင်ငါမဟုတ်သူမဟုတ်နန်းနဲ့ရုပ်တော့တွေ့ပြီပေါ့နော်ခုကတော့နန်းသင်ပြီးသားရုပ်ကိုတွေ့နေပြီအော်နန်းကွဲခဲ့ပြီပြီဘလို့ကွဲတော့မသိဘူးနော်ကွဲတော့ကွဲခဲ့ပြီပြီအခုရုပ်ပါကွဲနေပြီမကြခင်ကောင်းကွဲဝင်ကျင်တော့လို့သူဟာသာပြောသလိုပေါ့နော်ကံမကောင်းတဲ့လူသားကြီးထီထိုးတဲ့ခါမှာသူအပူပါလာတာ ਉ ထီရတော့ထိုးပြီးပြီပါကြံသေးတော့ငါထီအောင်တဲ့လူထိုးဝဲကျင်တော့လာထီအောင်တဲ့လူထိုးဝဲကျင်တော့လာမပေါင်းလို့ဘူးလဲလို့ပဲဟုတ်ကွဲတော့ကွဲနေပြီရုပ်ရောနာပါကွဲနေပြီကွဲဖို့ကောင်းမကျင်တော့လဲဆိုနော်ပြန်ထကြပါဉာဏ်နဲ့ခွဲပြီးတော့ဘာဝနာမယဉာဏ်တခုရဖို့ပဲကြံတော့တာဘာဝနာမယဉာဏ်ပေါ်ပြီဆိုရင်တော့ဥပါဒဏ်ကင်းပြီဥပါဒဏ်ကင်းရင်ကံကုန်ပြီလို့သာမှန်အဲကြောင့်ကံကုန်ခြင်းနဲ့ဆိုရင်တော့ယုံနဲ့နံကိုကွဲအောင်ကွဲပါတကယ်ကွဲပြီသားကိုကမကွဲတယ်ဟုတ်ပြီနော်အဲ့ဒါတွေ့ပြီတာမေးတယ်လေဟိုဖဲဆုံးဒီဖဲဆုံးအလဲအဲ့အဆုံးတကူကပ်ပြတာဘသူဆိုတာ
မိတယ်မိကုန်ပါလေကပ်ပြီးတော့ချမ်းမဟုတ်ပါဘူးတဲ့တဏှာကပ်ပြီးတာပါဒါမှအိမ်မှာတော့တဏှာဆိုပေမဲ့အခုတကယ်တကယ်ပြန်ကြည့်ရင်ဥပါဒံတဏှာနဲ့ဒိဋ္ဌိကကပ်ပြီးတာဘာဖြစ်လို့ကပ်တာလဲမသိလို့ပေါ့သိရင်ပြန်ပွားသွားဟုတ်တယ်ရုပ်ရုပ်ပဲလေနာနာပဲလေကွဲပြီးသားခွဲပြီးမသိတာအခုဆိုရင်ခွဲပြီးဒီရောပေါ့နော်စူးစားအားထုတ်ပြီးတော့လုံအောင်လုပ်ကြပါနော်ဒါကြောင့်တရားချစ်ခင်သူတော်စင်များနေနဲ့မိမိတို့ဘဝရှင်သန်စဉ်ကာလမှာဗုဒ္ဓဟောကြားမြတ်တရားများကိုချင့်ချင်ကြုတ်ဖို့ပွားများအားထုတ်ပြီးတော့သစ္စာလေးပါးမြတ်တရားကိုပန်းချထင်းထင်းသိမြင်ကတရားစားရှိတဲ့အရိယသူတော်ကောင်းများမြင်မောက်ပြုရာဖြစ်တဲ့နိဗ္ဗာန်ကိုမြင်မြန်စွာမြင်မောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကောင်းတည်း Then see them pray to do then see them pray to do then see them to